ยันเนตานาเนนาดามาอย่างนาเซแต่คุณเนก็จะตะเกเรตะท่องตรงอย่างคนเนเซปีคุณเนตะกุลาเจียวตรงอย่างนี้คะเรตะเกเรนาท่องชิคุณเนเอวีละเนเซตรงอย่างนี้กระชินดีเนนิจินามิตมัยโดเตยาตีละศีลปริยัติสาเตนดาจีอะตะไนมิจินามิยะกวะติติเจ้าไดอะติติโดนันตะเนตังสันติยังมุลยะระมุจะเลยปริยัตปะติมาทาธนะดาวะนะปะลุกโจสะมะยุปวามยาอาทุตโตมุจะติသမ္မာရောရှင်မြတ်တို့၏ဘုန်းကြီးကံရိပ်မေတ္တာရိပ်ဩဝါဒရိတို့ကိုခံယူပြီးဣတမိတော်တရားသီလရှင်သာသနာ့ကြီး၏ဥသိပရဏနာယကဆရာကြီးဒေါညာနေတိအားအမုံပြုလျက်သန္တကသံမှာအလုဒကအလုအမဓမ္မဒါနကုသိုလ်ရှင်အတိတိတို့၏ပစ္စယလောကဟဒုက္ခယုကဝေယဝဆလူငယ်မောင်မယ်ပေါင်းတို့၏လောအာဒါနကုခယုလျေသစ္စာဓမ္မတည်းဖြစ်မြောင်၏အမှုဆောင်ကောမတိလူချင်းမင်းများမှာဥစ္စာပြီးနေစမပြစေရန်ခြင်းပါလူလောအကောဒုတိယအခြင်းများဓမ္မရံတိမောကောဝိပဒနာသစ္စာဓမ္မတပင်နိညာအလုတ်တင်အလုတ်ပေးခုနှစ်ရက်အတိတ်တန်အချိန်ပိုင်းအထူးတရားစကံဝေကြီးနှစ်ရက်မြောက်တော်နေ့ယဝေယနေ့အတိတိမှတရားနာတရားတိုင်ကြွရောက်လာကြမေကုံတော်အမေယမညီကုံမောင်နှမဆွေတော်မျိုးတော်ယောဂီသူတော်စင်အားလုံးတို့အားဘုန်းကြီးများကျေးဇူးဆန်ဟောကြားရမည်တရားကတော့နိဒာနဝကကံယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန္ဓာသစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသင်္ကနိပါဠိတော်ဝိသုဒ္ဓိမေအထကရနဲ့မဟာတိကာမဟာသတိပဒံပါဠိတော်တို့ကိုအခြေခံ၍ပေါ်ကြအတော်အရိယာဖြစ်မှစိတ်ချရာအမှန်နဲ့တရားတော်ဤတရားတော်ကြီးကိုမဟာကျတဲ့မီမနာကျာကျတဲ့မီတရားပိုင်ရှင်မြတ်တော်မူသောသုံးလောကတထံသဗ္ဗညုမြတ်စွာဘုရားရှင်ဘုရားမြတ်ကြီးဂုဏတော်ကိုအာရုံပြုပြီးတော့နမောတတသုံးခြင်းဖြင့်ညီညာဖြာပြကတော်လိုက်ကြပါအောင်စုတရားဝင်စားလိုက်ကြရအောင်
ียนได้ต้องอิริยาบถเพียงสิฉันตากระดูกไทยปีพ่อจันเล่นแต่งต้องเตรียมธรรมะมียาบุอายุธรรมะสิมตัวเวสเลนอายุมาด้านในจะบ่าวดวงอาลัยยกย่องบังตุระกองจูปนีโนยกย่องอิบวะอิขันดานะเวอริยะปุคคโตปุคคญาจีนิဖြစ်ခြင်းနဲ့ဒီဘဝကနေပြီးတော့အချိန်တိုင်းရင်လေယောဂီတို့ဘုန်းကြီးတို့ဒီတိုင်းနေကြမှာလားသိကြမှာလားသိပါဘူးဗျာဒီဘဝကနေပြီးတော့အချိန်တိုင်းသိတဲ့အခါကျရင်အဘယ်လေးပါးများရောက်ချင်လားယေရောက်ပါဘူးဗျာအဘယ်လေးပါးဆိုတဲ့ငရဲတရိစ္ဆာပိတာအတုရပြေဆိုတဲ့အပယ်လေးပုံကိုမချခြင်းမှမူဆိုရင်ခန္ဓာပေါ်ပါရောက်အောင်လုပ်ရမယ်ခန္ဓာညာရောက်အောင်လုပ်တဲ့အလုပ်ဒီတရားအလုပ်လားဝိပဿနာအလုပ်လားဒါပြန်ဝိပဿနာရှုတယ်ဝိပဿနာရှုတယ်ဆိုတာဘာလို့တာတော့လို့မေးရင်ဘုဒ္ဓဇေအရိယာမေကိုတက်လန်းတဲ့အလုပ်ဒီဘာအလုပ်ပါလဲဒီမန္တနာတော့ရရန်ပြုတ်တဲ့သွက်နေမှနှုတ်သွက်မှရုပ်ကလေးညာကထမင်းနှုတ်လို့ရှိရင်တဏှာရေတရားနာကိုတဘာမှမကြံနိုင်ဖြစ်သွားလိမ့်မယ်ဒါကြောင့်မေးတိုင်းမေးတိုင်းဘာလို့ရမလဲမေးတိုင်းမေးတိုင်းဘာလို့ရမလဲမေးတဲ့မေကောလားတာယီတပြည့်စီးပွားရေးမေကောလားခန္ဓာညာရောက်မေကောလားဒီဘဝသောတာပန်မတည်ခြင်းဘူးလားတည်ပါတယ်။ဒါသောတာပန်တည်ခြင်းအင်္ဂုတ္တရနိက္ခေသောကနိဗ္ဗာန်ပါဠိတော်သောတာနုပတ္တတုတ်သောတာပန်တည်ချောင်းနိလံကောင်းသောတာပန်တည်ဖို့ရာအရိယာဖြစ်ပြရာတွင်အင်္ဂါ၄ရပ်ဟောထားတယ်။အဲ့ဒီအင်္ဂါ၄ရပ်ကလေနမတိသစ္စာတရားကိုနာရမယ်တဲ့။နမတိကဘာတရားနာရမယ်။ဟုတ်တယ်သစ္စာတရားကိုနိုင်ရမယ်ပုထုဇဉ်တွေကနေပြီးတော့အရိယာတွေကိုရောက်ဖို့နမတိဘယ်တရားကိုနိုင်ရမယ်နမနဲ့ကနှုတ်ထဲဆောင်ရမယ်တဲ့နမနဲ့ကဘာလဲဒါကြောင့်ယောဂီတို့ကိုအမင်းနဲ့အပြင်ဟောတယ်ဆိုတာကယောဂီတို့နှုတ်ထဲမှာသစ္စာတရားတွေဆောင်နိုင်အောင်လို့သင်ပေးနေတာလို့မှတ်ရမယ်နော်ဒါဖြင့်ဒီသစ္စာစကားသစ္စာတရားဆိုတာကလည်းဘသူပွင့်မှတည်ခွင့်ရာဘသူပွင့်မှကြားခွင့်ရာဘသူပွင့်မှပြောခွင့်ရာပြောချင်တယ်ပြောလို့ရပါမလားအခုလိုဘယ်ဟာသာနာနဲ့ဂျုံလို့သာနာတွင်သစ္စာတရားဘုံနဲ့ဂျုံမှသာလေဒီအတန်တွေကမိခွင့်ဖြေခွင့်ဟောခွင့်ရတယ်လို့မှတ်ရမယ်နော်အာနောမလို့ရှင်ယောဂီတရားနာဟောဖြေခြင်းတိုင်းတော်မှာဖြေခွင့်မရတာလည်းကလည်းအများကြီးရှိသေးတယ်ဟုတ်လားယေဘယ်တိုင်ကမလို့နှုတ်ထဲမှာလိုက်ဖြေနေတော့အခုတရားနာနေကြတဲ့ဓမ္မပရိသတ်ကအရိယာတွေလားပုထုဇဉ်တွေလားပုထုဇဉ်ပါဘုရားအဲပုထုဇဉ်ကတဏှာကြီးတမာတိတည်ဖို့ဆိုတာလွယ်သလားယေစိတ်ကလေးကပြန့်လွင့်နေမယ်ကိုပြန့်လွင့်ဒီပြန့်လွင့်ကိုကလည်းကိုယောဂရုခေါင်းကြီးအုပ်ပြီးတော့မမေးမပြေပဲနဲ့များနာနေမယ်ဆိုရင်ပုထုဇဉ်ပြယောဂရုကကိုတိုင်းတာကိုသိရတယ်ယောဂရုကမှတရားမှအရိယာမပါလေးဘူးဗျာတရားဟောသူကတရားနာသူကအလုံးအလေးအရိယာလေးလားပုထုဇဉ်လေးလားတရားနာသူကအများကြီးတူသေးတယ်တို့တရားရှိကိုလိုမြတ်ကြီးလက်ထက်ကလေတရားဝဲအဆုံးမှသောတာပန်တရားကအနာကယဉ်နာဖြစ်တယ်ဟန္တရောပါတိလို့ဖြစ်သွားတယ်ဖြစ်မှာဟောသူတို့ကတရားနာနေတဲ့အချိန်အာယုဘလားစိတ်ကသွားဘူးတရားဆိုတရားနဲ့မှာလည်းနစ်တာလေအဲ့တရားနဲ့နစ်နိုင်အောင်လည်းမြတ်စွာဘုရားကအမေးနဲ့ဖြေဟောတယ်
ฮ้อนไล่ดอกอุตยานน่ะแหละปริตังกันนี่อ้าญัสวะพญาบาไม่รู้มะแลญัสวะพญาบาไม่รู้มะแลโหอศีนาลีพุทธราไว้แหละดิโลเว้ยตัวอศีญญจีบาไม่รู้มะแลอศีญญจีบาไม่รู้มะแลอาจารย์อาจารย์ก็อศีปุณณะอศีนันทกะอศีมามกลังอศีมากัตตวะอะแล้วอศีมาอศีญญจีเนี่ยเตียเอานายให้เลยดิโหอศีญญบาญาไม่รู้มะแลบาญาไม่รู้มะแลไอ้เมยราง่าผีแหนเอาชูซะมั้ยง่าผีแหนเอาชูซะมั้ยง่าผีแหนเอาชูซะมั้ยဆိုတော့အဲ့ဒီစိတ်တက်ကလေးကဝိရိယတွေကရှိဖို့တိုးဖို့ထားတယ်။အဲ့တော့မင်းကဖြည့်နိုင်ဖို့အတွက်မင်းကိုယ်ကိုကြက်ကြက်နန်းနန်းနားထောင်အာရုံစိုက်ထားတယ်ဆိုတော့ကတခြားလားတမာရီကရေ။တမာရီကလည်းကောင်းဝိရိယလေးကလည်းကောင်းမင်းရဲ့အဖြစ်ကိုဖြည့်နိုင်အောင်အတွက်ပညာကလည်းမပါဘူးလားဟုတ်လား။ဒါကြောင့်သီလရယ်တမာရီရယ်ပညာရယ်ဝိရိယအကုန်ပါနေပြီညာတယ်။ဟုတ်လားဟဲ့ကတ္တကဒီတရားကိုငါမသိတိအောင်ထူးဆန်းမယ်ဆိုစန္ဒဝတ္တကိဏ္ဍမငါကိဏ္ဍမကမ္မနာဟဲ့တဲ့သိတတိ။ဩဒီစန္ဒတ္တဝရိယတ္တတွေကလည်းမရှိလားရှိနေသလားဟဲ့။အေးဒါကြောင့်မလို့ရုပ်တွေစိတ်တွေပြန့်လဲမှုတွေအားနဲ့ပါစေခြင်းအကျုံးကအမေးနဲ့အပြေဟောတယ်လို့မှတ်ရမယ်နော်။ဒီအမေးနဲ့အပြေကလည်းအခုဘုန်းကြီးတို့ကြားမှာထွင်တာမဟုတ်ဘူးဆိုတော့ဘုရားကြီးကထွင်တယ်လို့ဒီလိုမယုံနဲ့ဒီလိုမယုံနဲ့ဖယားလက်ထက်ကလေးကတရားဟောနေတရားနာနေကိုကတခြားလားအမေးနဲ့အပြေလားအမေးနဲ့အပြေဟောတာဒီယောဂီတို့စိတ်ဓာတ်ပိုင်းဆိုင်ရာလေးပြည့်လွင့်သွားမှဆိုလို့တမာရီကောင်းပါစေခြင်းအကျိုးကအမေးနဲ့အပြေဟောရတယ်လို့မှတ်ရမယ်နော်တို့အားလုံးပြိဿတို့ကအရိယာတရားပုဒ်ထုစေနေလားရဲ့ပုဒ်ထုစေဆိုတာပြန့်ကျင်ရပြန့်တွေးကျင်ရတွေးဆွေးကျင်ရဆွေးနေကျင်ရနေသွားရင်တဏှာရင်တရားနာတာဘာဟောလိုက်မှတော့သူသိပါမလားရေသိပါပါဘုရားအဲ့ဒီလိုမဖြစ်စေခြင်းနဲ့အတွက်ကြောင့်အမေးပြေဟောတယ်အဲ့တော့ဘုန်းကြီးကလည်းမေးတယ်ယောဂီတို့ကလည်းဖြည့်နိုင်အောင်ကြိုးစားပါအောက်တော့ပါလေလားဘာဖြစ်နံပါတ်1အရိယာဖြစ်ခြင်းလဲဆိုရင်နံပါတ်1ဘယ်တရားကိုနာရမလဲသိပါပါဘုရားနေ့ကနှုတ်ထဲပါလို့ရမလဲဘာဖြစ်နှုတ်ထဲဆောင်းနေတာမေးရင်မလို့ရမလဲနုတဲ့ဆောင်ရတဲ့အခါကျတော့နံပါတ်3နှလုံးသွင်းမှန်ရမယ်။နံပါတ်3ကဘာလဲ။နှလုံးသွင်းမှန်ရမယ်ဆိုတာခန္ဓာပေါ်ပါရအောင်လုပ်ရမယ်။ခန္ဓာညာရောလွတ်တက်လို့ဒီတခြားလို့လားဝိပဿနာလို့လားဟဲ့။အောက်နေနံပါတ်4ကဒိဋ္ဌိဖြုတ်ရမယ်။နံပါတ်4ကဒိဋ္ဌိဖြုတ်ရမယ်။အရိယာဖြစ်ခြင်းအကြောင်းတရားဘယ်နှပါလဲ။ဒိဋ္ဌိဖြုတ်ရမယ်။ဒီဆောင်ရမယ်ဉာဏ်ရဲ့ဘယ်နှရလဲ။ရက်ကတက်ကနေ့ကသုံးပါလေးကတက်ကနေ့ကသုံးပါလေးကအေကုတ္တရနိကေသဒုက္ကနိပါပါဠိတော်သောတာပုတ္တာသုံးသောတာပန်ဒီကြောင့်နိလန်ကောင်းမှာမြတ်ဖေယသိသိချာချာဟောတော်မူတဲ့အတွက်ယောဂီတို့ကိုကျေးဇူးဆက်တယ်လို့မှတ်ရမယ်နော်။မှန်ပါဗျာ။ကောင်းပြီကောင်းပြီကောင်းပြီ။ဒါဖြင့်ယောဂီတို့တရားနာကြတယ်တရားထိုင်ကြတယ်ဆိုတာဘယ်နယ်ကနေဘယ်နယ်တလန်းနာလဲ။ဒီအလုပ်ကိုလည်းတရားရှင်ခေါ်တော်မြတ်ကြီးကယောဂီတို့ဟောပြလည်နိုင်ပြလည်တဲ့စိတ်လေးကပေါ်ရင်ပမာပေါ်ဒါတနေ့စိတ်လေးပါလာလို့တိလိုက်တဲ့အချိန်မှာတိတဲ့စိတ်ကလည်းပေါ်ရင်ပမာပေါ်လေ။ရဲရဲပြောတိတဲ့စိတ်ကလည်းပေါ်ရင်ပမာပေါ်။တနေ့စိတ်လေးကလည်းပေါ်ရင်ပမာပေါ်။ဧကံစိတ်တံတမာယုတံနဲ့ဧကံတပါးသောစိတ်တံစသည်တမာယုတံတဌာနာဒီ၌ကောင်းစွာဖြစ်ပေါ်၏တဲ့။ဌာနတစ်ခုတည်းမှလေစိတ်လိုနှစ်ခုပြန်ဖြည့်ဥထုံးစံမရှိဘူး။အချက်မှတ်တထာနာထဲမှာနေစိတ်နှစ်ခုပြန်ပြုံထုံးစံရှိပါဘုရားဆိုလိုတာကလေယောဂီတို့ရှုစိတ်နဲ့ရှိုက်စိတ်ထားပါဗျာနော်အဲ့တော့ရှုနေတဲ့အချိန်မှာရှိုက်တဲ့သဘောလေးရှိမရှိရှိပါဘုရားရှိုက်နေတဲ့အချိန်ရှုတဲ့သဘောလေးရှိမရှိရှိပါဘုရားရှုစိတ်ကလေးပေါ်နေတဲ့အချိန်ရှိုက်စိတ်ကလေးပေါ်မပေါ်ပါဘုရားရှိုက်စိတ်ကလေးပေါ်နေတဲ့အချိန်ရှုစိတ်ကလေးပေါ်မပေါ်ပါဘုရားစိတ်ဒီမှာစိတ်ဒီမှာစိတ်ဒီမှာဒီကိန်းလေတဏှာနာမှာစိတ်နှစ်ခုပြန်ပေါ်ထုံးစံရှိပါဘူးဗျာဒါပဲလေမဟာ
พอดีได้เฉยมาตีได้สิกลีไม่พอเอาไปเนาะนอกจากนั้นมหาสิกลีบาลาตีไล่ได้เฉยมาตีได้สิกเป้ရှိတော့လဲมหาสิกลีไม่ရှိတော့ครับอารมณ์เข้าใจนะถ้าคุณปาลีတော့ก็ปาด้วยกันเลยตะมหาสิกตังวาตะมหาสิกตังนิพพานาติเวกไกดาสิกตังวาเวกิกตาสิกตังนิพพานาติတဲ့ဘုရားတမ္မတနာရှုနေကြတော့မဟာသုတ္တပါဠိတော်မှာဒီတိုင်းလာပါတယ်အဲ့တော့ကုတ္တနာမဟာစိတ်လေးပေါ်လာရင်ဟုတ်လားမဟာစိတ်လေးပါလားလို့ဒီပေးလိုက်ပါတိလိုက်တဲ့အချိန်မှာသမုဒယဓမ္မနုပတိဝါစိတ်တသမေဝိဟရတိသမုဒယဓမ္မပြန်မလာတော့စိတ်တသမေမဟာစိတ်လေးအပေါ်၌ပြည့်နေသွားတဲ့စိတ်လေးအပေါ်၌နောင်တရာတဲ့ကုကုသစိတ်ကလေးအပေါ်၌ဝိဟရတိပဒနာတိအတိကလေးနဲ့ဒီပစ္စမပြလည်းနဲ့စက်ကပြလည်းနဲ့စက်လေးတို့တိပိလိုက်စားဟုတ်ကလားအဲ့တော့ပြလည်းနဲ့စက်လေးပါလားလို့တိလိုက်တာဒီအဖြစ်ကိုတိတာမှန်မှန်မှန်ဒါတိတာလေတိလိုက်တဲ့အချိန်မှာပြလည်းနဲ့စက်လေးရှိသေးလားရှိပါဘူးအဲ့တော့မှအော်တော့ကောင်းမရှိတော့ပါလားအော်ပြလည်းနဲ့စက်လေးမရှိတော့ပါလားရှုနေရှုနေပြီနော်အော်ပြလည်းနဲ့စက်လေးမရှိတော့ပါလားအော်ပြလည်းနဲ့စက်လေးလို့တိတာကအဖြစ်ကိုတိတာအော်မရှိတော့ပါလားလို့တိတာကအပြည့်ကိုတိတာပြလည်းနဲ့စက်လေးလို့တိတာကရှိတော့တည်တာအဲ့တော့လည်းမရှိတော့ပါလားလို့တည်တာကအဲ့ဒါပြလည်းနဲ့စက်ကလေးကအပြဲအော်မရှိတော့ပါလားလို့ပြလိုက်တဲ့ညံကမဲပြလည်းနဲ့စက်ကလေးကအပြဲမရှိတော့ပါလားလို့ပြလိုက်တဲ့ညံကဘာနဲ့ပါသွားကြိုက်တာလဲအပြဲနဲ့မဲနဲ့သွားကြိုက်ပြောပြပါနဲ့ပါကြိုက်တာလဲအဲ့လိုအပြဲနဲ့မဲနဲ့သွားပြီးတော့ကြိုက်လိုက်တဲ့အတွက်ကြောင့်မလို့နောင်တဆိုတာလေလာသေးရလားလေးရင်ကြားစရာများလိုသေးရလားတေဂာနိခန္ဓာပေါ်ဘာရောက်လို့အဲ့ဒီတေဂာနိခန္ဓာဉာဏ်ရောက်ဖို့အတွက်အခုကလေးကလေ့ကျင့်တာကိုမလုံလားလို့လားရေအဲ့တော့နေစဉ်နေစဉ်လေ့ကျင့်တာကိုအာစိတ်ငကံလို့ခေါ်ပါလေမှတ်မှတ်နေစဉ်နေစဉ်လေ့ကျင့်တာကိုဗာလဲတော့အာစိတ်ငကံဒါကြောင့်အာစိတ်ငကံမအာစိတ်ငဆိုတာကနေစဉ်ကံမဆိုတာကအလုပ်ခန္ဓာဉာဏ်ရောက်အလုပ်ကိုတေဂာနိမလို့ရမလားနေစဉ်လို့ရမလားရေသာကြပါဘာဒီလိုဒီလောက်တိုက်တွန်းနေတာလို့ပြီးတော့ယောဂီတို့ကိုယ်တို့ကအရိယာတွေလားပုထုဇဉ်တွေလားအချိန်တိုင်းရပါဖြစ်မှာတော့တေးရယောဂီတို့ပြန်နေပြီးတော့မှအာဟုတုကိလေသာနဲ့တေးရမှာကြောက်စရာမကောင်းလားကောင်းလားပုထုဇဉ်တိုင်းအာဟုတုဘယ်သူกินလဲအဲ့မှာဝန်ကြာနေ့စဉ်တွေတိုင်းတားနဲ့သမီးနဲ့ဆွေနဲ့မျိုးနဲ့အယောက်အဝတ်နဲ့အပေါင်းနဲ့အသင်းနဲ့ပြောနဲ့အစုံနဲ့ဟုတ်လားသားသမီးတွေဒီယောဂီတွေမချိတတ်တော့ခောက်လိုက်ရတာငေါလိုက်ရတာဖောက်လိုက်ရတာနေရှိလားရှိလားရေအဲ့ဒါတခြားလားဒေါသလားအာသားသမီးကိုချစ်လို့ပြုစုယူရနေရတော့လောဘသားသမီးကိုချစ်လို့ပြုစုယူရနေတော့မချိတတ်လို့ခောက်တော့ဖောက်နေတော့နေတော့တက်တော့ငါစိတ်ကြီးတယ်နော်ဆိုပြီးတော့မှတပြင်းချနေတော့ဟောငါမပါဗမတိငါပါလို့လိုက်ဗမတိငါတန်းကနတ်စုငါမျိုးလို့ဆွဲယူလိုက်တော့ဒေဒီကဲကုသိုလ်လေလားအာကုသိုလ်လေလားဟဲ့ကုသိုလ်ပါဘုရားယောဂီတွေဒီလိုတိုင်းတပြေးစီးပွားရတဲ့ပြောဆိုဆက်ဆံတာတွေရှိမရှိရှိပါပါဘုရားကျောင်းဝယ်ပေါက်တာတောင်းရင်လို့တသိလေးမြတ်လိုက်တော့မပြောဘူးလားဘုရားပါဘုရားတော့ပါဟောလိုက်လိုက်ဘုရားဒီကားကဒီကျောင်းရင်ဝယ်နေတဲ့ကျောင်းဝယ်ကဝလုံးပေါင်းနဲ့စင်တို့ရတယ်လို့ချက်လိုက်တာအယောင်းဝမကောင်းတော့စိတ်ညစ်လိုက်တာဆိုတာကသူများလားကိုကိုတိုင်းလားကိုကိုတိုင်းလားတိကျတဲ့သွားရှင်တာကနဲ့သွားတဲ့ဟာကလို့ရောင်းရှင်တာကနဲ့ရောင်းတဲ့ဟာကရောသူမောင်ကမောင်ရောင်းဝနေတာနိုင်နေရောနိုင်ရောင်းနဲ့ခွေးအချင်းရှိရောင်းဝရင်းနဲ့အလုံးလုံးဆိုတဲ့အတိုင်းခန္ဓာပေါ်ညာရအလုံးများလွတ်လပ်ရဲ့လားရောင်းရင်ဝရင်းသွားရင်လာရင်ပြောရင်ဆိုရင်တန်းနေပဲပါမမတိလိုက်တာတခြားလားမောဟလားဟဲ့တနေ့တနေ့ကုသိုလ်နဲ့အာကုသိုလ်ပဲဟာကမြာဟုတ်ပါရဲ့လားဟဲ့သူများလားကိုကိုတိုင်းလားတနေ့တနေ့ကုသိုလ်နဲ့အာကုသိုလ်ရာကမြာတော့ပြောလိုက်ပါအောင်လားတို့ပါအာကုသိုလ်ရှိလို့တို့ပြောလေအာကုသိုလ်ရှိလားရှိလားဟဲ့တဲ့တဲ့ကုသိုလ်နဲ့အာကုသိုလ်ဘယ်ကမြန်။ချိန်ဝင်နေ냐ထဲ့ချိန်လိုက်မယ်ဆိုရင်ဘယ်ဘက်ကနေပြီလို့။ချိန်ဝင်မှာပါလေးပါလို့။ရှာလေးကပေါ့တဲ့ပဲပြမလား၄တဲ့ပဲပြမလား။ဘယ်ဘက်ကနေပဲဖြစ်လို့။
ไม่ลาเลยถ้วยลาชาถ้วยลาบีมาไม่ลาเลยมันจะอาคุณเตชาถ้วยในมันรีดาลาถ้วยในมาเลยชาลิกาถ้วยถ้วยถ้วยลาลีลมกันลีเรกันชาลิกาหมู่ทองยามละเอาใส่ยามรีดาโยกิโยเยกันตันตระชิมิชากะเอาตุนโยมยานี่ทุกอย่างบาลีลูกจุ่มไม่ได้ด่าเลยมาเตะลูกบาลูกจุ่มไม่ได้ด่าเลยที่ไหนนับพุทธเดชวันเนี่ยเป็นวันลูกอะไรเสด็จชาเป็นกับวะที่การนี้เรามาสุดตุลุตออกมาชุดแดงหัวในเนี่ยบอกว่าตาดูมขอนในเนี่ยบอกว่าในย้อนในเนี่ยที่เนี่ยกูนีราไทยนะก็บอกแค่ไหนนี่นะแล้วมันบาปนี่จะมากูบรรลุนี่กันเลยบรรลุได้กันเลยบรรลุยอสุบรรลุสัสสะบรรลุยาวเหรอโลกอะไรบรรลุชินเลยนี่อะไรก็บอกได้แค่พอยืนยันโดนอะไรฮาริทิบุยกระตียานะคุณย่าเจ้าทิบุลากูเจ้าบุทิบุลามันดีกันอะไรกันจ้ะเนี่ยดีกันอะคุณย่าเจ้าทิบุลากูเจ้าบุทิบุลานี่นะครับเลยกูเจ้าก็มาติดนามาบีโกจอมกบดีตู้จอมมากบดีโกจอมมากบดีอัลลอฮ์มันดันตนาแสงกองนากองนาถ้าจังพอติกรีดอกโกจอมกบดีกุญยาตะเนเนเนกุตุเนอากุตุพยากะเมียถ้าญาติจะกะลิดานะลุปิยอติละสัพติปิยอตะมดาวาปิยอสิกองชิปิยอดิติยะบานาเนเสียลุติละดิติยะริบาอัตเมเสียลุติละสระลุเกโลกะมาอะเมียจิมีชิมลาชิดลาเยดานะลุปิยะปิลาสัตติปิยะธรรมดาวาปิยะสิกังสีปิยะทานะโลปิยะปิลาสัตติปิยะธรรมดาวาปิยะสิกังสีปิยะแจกเงินเงินเงินไม่เปลี่ยนแต่มาตันแล้วเนี่ยเยอะจ้าก็มาดันถ้วยแจกเงินเงินไม่เปลี่ยนแต่มาตันเยอะจ้ามาดันถ้วยปิยะปิยะปิยะอะกูเลเวลยกเลยทานะโลทีละสัตว์ดีธรรมดาวะสิ่งของชีลูซินสักกะปาตันถ้วยถ้วยฉินเนี่ยตันถ้วยทีละลูในโลกมันยาจิมชูลาชิดลายดีกันป่ะผมมันนี่กับเมียจีเนี่ยไอ้นี่มันก็อะไรไปนองดายะกบกสายเนี่ยเนี่ยขันธ์เนี่ยไม่ยอมนะบักนั่นน่ะเตะเล็ดติยออวิสิจาเลยเนี่ยกะเตะเล็ดติยอไปจะจาเลยกะအများကြီးလိမ့်ကြရလားတခါလည်းလိမ့်ကြရလားတခါတည်းလိမ့်လိမ့်ပြီးလိုက်တဲ့မန္တိကဥဒုစိဘဝနဲ့တိတ်လဲတည်အောင်အဝိစီ9ရက်အဝိစီမနေလဲကဲဘယ်နှခါလိမ့်တာလဲတခါလည်းလိမ့်တာကိုအဝိစီမနေရက်တခါကြီးတွေတခါကြီးတွေတခါကြီးတွေคุณตะกมายรีไอ้ปอมาเล็งมุดล่ะโอ้ยะฮานาฮิโรเยเฮ้ตอตะปันฮิโรเยตะกมายรีไอ้ปอมาเล็งมุดล่ะมะพี่ยิมฮ้องซิมมาบะเนี่ยตุนญาจะรอตะนายลงไปเลยหมอตื่นทาพี่รอตรุไม่รออมะลีมะลียะฮานาฮิโรไปนั่นน่ะมันใส่น่ะจ้ะนะชื่อยังจะมาเกมฮ้องกูเอ็นเนี่ยตัสสาเตียสรมั่นน่ะบอกว่าเฮ้เล็งมุดล่ะเฮ้เล็งมุดล่ะเฮ้ฮะกันทําเป็ดดาพุ่งนี่พุ่งนี่เมยโลพุ่งนี่เมยโลนี่ดาไม่คงต้องมุเมยอยู่ว่ะล่ะเนี่ยมันเล่อะยัดได้จ้ะแล้วต่อจมมันไม่มามันครับသောမိုင်းများဆိုတော့တော်တော်နှိမ့်စက်တာသူကနမနေတကမာကြီးတွေတကလူတွေရောက်ဘူးလူတွေရောက်ဘူးတကမာကြီးတွေတကအီးဒီအပေါ်မှာလိန်မူလားဟဲ့ဩ
ตะไคร้ดีกว่าเลยมึงล่ะพนักงานเลยมึงกันไม่ได้ตัวเรือตะไคร้มีชิลลาชิดเด็บลาวชิดยานชิเอะก็เลยดูตะการมาเลยมึงล่ะเลยมึงเนี่ยบลาวมึงล่ะยายแล้วกูมาเลยมึงล่ะเลยมึงล่ะสยาลีด้วยที่มาถึงไปพิทาลงยันเลยสยามลีลีสยามยิ่งประมาณเลงมุดลาแม่ตอนนั้นมาไปเยอะเอ๊ะน่ากูกันเลงอะไรไม่เลยรู้กูรู้ตอนนั้นมาไปเยอะมันเลงกว่าอุ้ยบ้ามันเลงกว่ามาเลยไอ้เราโยกีว่ายามีว่าปองปองเย่ปองปองก็เลงมุดลาลงไปจีเอ็มูเร่ถ้าก็อย่างมาเว้ยยกไปดูเหี้ยปุ๊บติเมียเนี่ยอเมก้าตาตะมีกูเล่นแล้วตาตะมีก็มีบากูเล่นแล้วเสียก็ตะมีกูเล่นแล้วพี่ก็เสียกูเล่นแล้วอเมเล่นตะเล่นตะเล่นกูเล่นชึบโอ้ยไรนี่แต่จากตะเล่นตะเล่นกูเล่นชึบอเมปุ๊บเนี่ยตุ๊จิเกปะดูลาลุชิบะเมဒီလေညက်ကိုဘယ်သူမှရှင်းလို့မရဘူးချစ်စမ်းဒီလေညက်အဖြစ်ကလေးကိုလေကျွေးမဆက်ချင်ခန္ဓာပါဘာရအောင်လုပ်ရမလဲဘုမန်မန္တိကတစ်ခါလေးလိန်နာနဲ့ချစ်စမ်းအဝိစီဘယ်နဲ့ရဲ့တို့ကဘယ်တစ်ခါလိန်နာတော့အဝိစီဘယ်နဲ့ရဲ့လို့ပြောလို့ရဲ့ကျွေးရတော့ရှိသေးလားရဲ့စဉ်းစားတော့အဲ့ဒါကြောင့်လို့ဌာနတွေအများကြီးလုပ်ခဲ့တဲ့မန္တိကမိမိကပုထုဇဉ်ဖြစ်တဲ့တရားတော့အဝိဇ္ဇိကိုမကြောက်ရောက်လားကြောက်ရလားခန္ဓာပေါ်ပါမရောက်လို့လဲအာလို့ပြောကြရလားဒါကြောင့်ဌာနတွေဘယ်လောက်လို့လို့ပုထုဇဉ်ဖြစ်တဲ့တရားရဲ့စိတ်ချရာဘူးများတကဟိုကတ္တဗျာလက်တကတိတ်တရဟန်းလို့ကြည့်နေအနှစ်နှစ်တောင်းအနှစ်နှစ်တောင်းသီလတွေထိန်းလိုက်တာထိန်းလိုက်တာတရားကြတော့ကတ္တဗျာကဖို့မှန်ဆုံးအဲ့ဒီမှာတကလည်းလောင်းကြီးလေးနဲ့သွားလိုက်တာလိုင်းကအပေါ်တေကအလူတွေမှာလက်ပြီးတော့မှတမန်မြက်ကလေးဆွဲလိုက်တဲ့အချိန်မှာလေတမန်မြက်ကလေးလက်ထဲပါလာပါလာတဲ့အချိန်မှာဘုန်းကြီးတို့ယဟန်တော်များမှာစိတ်ဆုတော့မျက်တက်ပြီးဘုံမခူးရဘူးခူးရမဖြတ်ရဖြတ်မိလို့ရှိရင်ပါစိတ်အပါတင့်စီဒါပဲရောပါလိမ့်လို့ရှိတာနော်အဲ့ဒီမှာအာဘကလေးတင့်သွားအဲ့ဒါမှဆိုလေဘုန်းဒါဘုရားစီရောက်သွားဘုရားလေးကလေးမသိကတော့လေးပေါ့ဒါနဲ့ဒီနောက်ဆုံးတော့သူ့နေရာလေးပြောင်းလာတပါးဒီဧကစာရင်းချင်းทุกข์นานะบลาติณะก็ก้าวเนี่ยเลยอเชิงใจเนี่ยมาไม่มาเลยเต็มมาตีกันนี้ได้จ่ายแล้วตีละก็สิ้นไล่ตา229ตัวတော့ตีละได้ก็นี่ตะบ้าได้จูล่ะไอ้จูได้ตะบ้ากันแล้วบาเลยสอไอ้ตะมัดเนี่ยสวยดีนะฮะงาอาบัติตันละเนี่ยบาล่ะงาอาบัติตันละเนี่ยบาล่ะเบอะเชิงพอล่ะล่ะเต็มกันนี่ไอ้มาวินัยกุศลวินัยกุศลวินัยบาติละประมาณหนองท่าผิดกุกุษะผิดไอ้นี่มาในกาลเนี่ยเจตนาจำเป็นที่ไล่ตัวเนี่ยตะบ้าได้นี่ล่ะสรเจตนาจำเป็นยังอ่ะชื่อล่ะไม่ใช่ครับเจตนาจำเป็นยังอ่ะไม่ชื่อไอ้นี่มาตีละเนี่ย229ตัวแรกอ่ะตะบ้าได้ตีละกูชูပြီးတော့มาဘာကလဲဆိုရင်ခန္ဓာဉာဏ်မရဝိပဿနာမရှိဘဲနဲ့တည်လဲတည်လိုက်ရောနောင်တပုဂ္ဂိုလ်ဆန္ဒတည်လဲတည်ရောဗျာအဲ့ဒီရေထဲမှာသွားပြီးတော့ဧရကပတ္တနဂါယဖြစ်တာဘာဖြစ်တာလဲမတည်ခင်ယဟန်ကြီးတည်တော့နဂါမတည်ခင်တည်တော့တာတဲ့ကအာရဏနဂါယဖြစ်ရကြောက်စရာမကောင်းလားကောင်းလားယောဂီတို့ငါးပါးတည်လားလုံးသလားဟဲ့ပြောမတော်နဲ့ပြောမတော်နဲ့အာလုံးဓမ္မပရိသတ်ကငါးပါးသီလအလုံးသလားဟုတ်ပါဘူးခင်ဗျာ229တွေကတပါးနဲ့ကျိုးတာဘာဖြစ်သွားတော့ဘာဖြစ်သွားတော့ယောဂီတို့ငါးပါးသီလအလုံးသလားဟုတ်ပါဘူးတီကောင်လောက်တော့သိကြတယ်နော်တီကောင်လောက်တော့သိကြတယ်ကိုယ့်အဲ့ကိုဟုတ်လားဒီငါဖယားကကျောင်းလကမန်နေတက်နေနဲ့တချို့ဘယ်ရက်ကယုံကြောင်းတော့နဲ့မန်တက်နေတာလေရှင်လာရှင်လာလေးစာလေးမတောက်တောက်လေးတက်ယုံစာလေးဖတ်တက်ယုံနဲ့တင့်တင့်ရောက်လေလို့မနေလိုက်ကြပါနဲ့ဒါနဲ့လူပါတိလာဆောက်ဒီပါသမထဘွားမှာတုတ်တော့ဒီလောက်ကလေးမနေလိုက်ကြပါနဲ့ခန္ဓာပါဘာရအောင်လုပ်ရမလဲရှင်လာရှင်လာလေးဘုရားသမထသမားကြီးလက်ကြည့်လေအရှင်ဒီဝတ္တတို့များစံပြန်ဖို့ပြန်ဘလောက်ပဲပြန်နေခ
န္ဓာဉာဏ်မရောက်ဒိဋ္ဌိတဏ္ဍနဲ့နေပြီးတော့မှဘုရားကိုစောကားပေါ်ကအရှင်းလက်လက်မြင်မမြောင်းလားမြူရကလားရေအာအဖြစ်နဲ့တရားလို့လဲပုတုစေအဖြစ်နဲ့တရားရဲ့ရဲ့ပြောဘာအဖြစ်နဲ့တရားလို့လဲယောက်ျားတို့မန္တိကာလဒါနလုပ်ပြတဲ့ပုံလေးဘယ်လောက်ရှိလို့အာမဟာတိတ္တရဟန်းတို့129တပ်ကိုဖြူစင်နေအောင်တန်ရှင်းအောင်ဖိနိုင်တဲ့ပုံကိုဒီကဘယ်နှယောက်ပါလဲအရှင်ဒီဝဒတို့ဇာပြန်မိုးပြန်တဲ့ပုံကိုဒီကဘယ်နှယောက်ပါလဲဒါနရှင်ကြီးတိလရှင်ကြီးတမဒရှင်ကြီးတွေတောင်မှပုထုဇဉ်ဖြစ်တဲ့ပေရင်အပယ်ဒီဘက်ကစိတ်ချလက်ချလွတ်ပြီလို့ပြောလို့ရမလားရေတို့တော့စိတ်ချရတာဗျာယောဂီတို့ဘုန်းကြီးတို့လောက်ကတော့လေပြင်းတောင်ပြင်းသေးတယ်ဟေးပြင်းတောင်ပြင်းသေးတယ်ထောကြရဲ့လားဒါကြောင့်တိတ်တိတ်တော့ရမနေပါနဲ့ဒီအသိဉာဏ်မျိုးမရတဲ့ပုဂ္ဂိုလ်ဘလောက်တနာစရာကောင်းတယ်လေဗျာအလုံးနဲ့တနာစရာမကောင်းတာကောင်းတာဒါကြောင့်မလို့အရိယာဖြစ်နေတေမကလည်းမဖြစ်ရမလဲစိတ်ချရမှာမဖြစ်ရမလဲအကြံလို့စိတ်ချလက်ချနဲ့အပယ်လေးပါးကလွတ်ချင်တယ်ဆိုရင်ဘာဖြစ်အောင်လုပ်ရမလဲအရိယာဖြစ်အောင်အရိယာဖြစ်ချင်ရင်ခန္ဓာပေါ်ပါရအောင်လုပ်ရမလဲကဲခန္ဓာဉာဏ်အောင်လုပ်လိုက်လို့ရှိရင်အခုတရားပြရတဲ့ခန္ဓာမှာဘာလဲအဲ့ဒီထွက်လိုက်တော့ဘာနဲ့ဘာလဲရုပ်နဲ့နာမမမဘာနဲ့ဘာလဲဟောတာဖြင့်ရုပ်ဆိုတာတခြားလားဖောက်ပြန်တာလားဘုံဘုံတရားဟောတာတဏှာကြီးပြည့်ဖို့3မိနစ်ပဲကြာတာဟုတ်လားနော်ခုနှစ်နာရီခွဲကနေစောင်းခုနှစ်နာရီခွဲပြီး9မိနစ်ကစောင်းလိုက်တာအခုခုနှစ်နာရီခွဲပြီး9မိနစ်ရှိပါပြီ3မိနစ်ပဲကျန်တော့အဲ10နာရီခွဲပြီးပြတာလေ10နာရီခွဲပြီး9မိနစ်ပဲရောက်နေပြီအဲ့တော့ဘုန်းကြီးခေါ်တော့ကခုနှစ်နာရီခွဲပြီး9မိနစ်အခု3မိနစ်ပဲကျန်ပါလေနော်ကျန်တဲ့3မိနစ်ကလေးအရိယာစကံတက်လန်းတဲ့အလုပ်လေးကိုတိုးချင်းလူရင်းနေပြောချင်ဆုံးနော်အခုရောသူတွေရှိတာကခန္ဓာမနှပါလေဟဲ့အချင်းချုပ်တော့ဘာနဲ့ပါလဲရုပ်ဆိုတာတခြားလားဖောက်ပြန်တာလားဟုတ်တနာရီတရားနာနေပြီဆိုတော့ခန္ဓာကိုယ်ကမှန်တရားနိုင်တယ်ပုဂ္ဂလေဤကနေလုက္ခဏဉ္ဇဉ်ကနေတောက်နေတင်းကနေခန္ဓာကိုယ်ကမပြောင်းသားပြတာဒီခန္ဓာတခြားလားဖောက်ပြန်တာလားဟုတ်ကဲ့ကျမ်းမဲ့တမ်းမဲ့ဒါတင်းတော်နေတော်တဲ့တရားလို့မှတ်ရမယ်နော်ဟုတ်ကဲ့တရားလေးနာနေတဲ့လုက္ခဏပေါ်သွားရင်ဘာဖြစ်တာလဲဖောက်ပြန်တာလေးလေးပြောချင်းကနေပေါ်သွားရင်ပေါ့ဖောက်ပြန်တာအောက်ကနေပေါ်သွားရင်ပေါ့အဲ့ဒီပေါ်လာရောဟုတ်ပါဘူး။အဲ့ဖောက်ပြန်တာဗာတရားနဲ့ရုပ်တရားမှန်မှန်ဖောက်ပြန်တာဗာတရားနဲ့ဖောက်ပြန်မှန်တိလိုက်တာကဉာဏ်တရားဖောက်ပြန်တာကရုပ်တရားဖောက်ပြန်မှန်တိလိုက်တာကဉာဏ်တရားဒါကြောင့်ရုပ်တို့အခုမှစတင်လိလာမှာပို့ဘာမှအားမငယ်နဲ့ဟုတ်လားနော်။အာနားမလဲပါဘူးကွာနားမလဲပါဘူး။အဒီတစ်ခါနားမလဲရင်တရားမနဲ့နောက်ကိုယ့်ကိုနားလဲအောင်ဘယ်သူကအိမ်ပေါ်တက်ပြီးလာပြောမှလဲ။ဒီကနားမလဲလို့နောက်ဆုံးတော့ဘယ်တော့နားလဲမလဲဘယ်သူမှနားမလဲလို့မွေးလာတဲ့ကဘဲကလေးမှနန်းစာမချဘူးဗျာဖယားကလွယ်ရင်ပေါ့ဗျာတို့ဗျာတော့ခုနှစ်လန်းလန်းနေတာဟုတ်ဗျာဒါကြာဒီနေ့အာဘမလည်းကဖယားခုနှစ်လန်းလန်းနေဗျာလာမဆိုလို့မလေးအထွတ်ပြန်ပြီးရောအကအခဲတွေအကုန်ရှင်းထုတ်နေရတယ်အဲ့တော့မကောက်တည်တာဒီလိုချင်းရောတယ်လို့ပေါ်နေလို့များတော့အတင်းကတော့မွေးလာတဲ့ကလေးမှကဘယ်သူမှလမ်းမလျှောက်တာဘယ်သူမှစကားမပြောတာဘူးတယ်လို့နဲ့ဒီပါရဲ့အသိဉာဏ်နဲ့မတောက်လားတက်လာကြလားဟေးဘုန်းကြီးတို့လည်းပဲပဲတက်မလဲများတယ်လို့တယ်လို့နဲ့လေ့ကျင့်ရတယ်ကဲကောင်းပြီဒါဖြင့်ယောဂီတို့ပူလာအေးလာလက်တိုင်နေတာတောက်တာတင်တာပေါ်လာရင်မဖြစ်တာလဲဟေးဟောပြန်တာတရားနာကစားကမကျင်ဘူးတရားနာမှကျင်းလာဆိုမဖြစ်တာလဲတရားနာကစားကမအောင်ဘူးခုမှအောင်လဲဆိုတာတရားနာကစားကမပူဘူးခုမှရှိနေပူလာတယ်ဆိုတာတရားနာကစားကမရဘူးခုမှရလာတယ်ဆိုတာခန္ဓာကိုယ်ကရလာအောင်လားလှုပ်တိုင်းနေတာတောက်တာတင်တာပေါ်တိုင်းပေါ်တိုင်းယောဂီတို့ကဘယ်လိုသိလိုက်ရမလဲဟာပြန်ရဲရဲပြောဘယ်လိုပြောလဲဘယ်လဲတခွန်းဆိုတခွန်းဆိုတလားနားလည်းပြီးလိုက်နော်အဲ့ဒါရလာလေးပေါ်လိုက်လဲဟုတ်ဖောက်တယ်ခြင်းတိုင်းပေါ်လိုက်လဲရလာအောင်လားခြင်းတိုင်းကိုက်တာခဲတာကတောမှတိုင်မှအိမ်မှပြတာလားခန္ဓာထဲကကြာအခုပေါ်လိုက်ခြာလာဖောက်ပြန်တာလားရဲဟုတ်ပြန်တာဗာတရားယုတ်တရားဟုတ်ပြန်မသိလိုက်တာလားဟုတ်ပြန်တယ်လို့သိလိုက်တော့ဟုတ်ပြန်တာကခန္ဓာသိလိုက်တာကဉာဏ်ဟုတ်ပြန်တာကသိလိုက်တာကသိခန္ဓာပေါ်ပါရောက်ခန္ဓာပေါ်ပါရောက်
ဟုတ်ပြန်တယ်လို့ကြည့်လိုက်တော့ငါရတယ်ငါအောင်တယ်ငါချင်းတယ်ငါကိုက်တယ်ငါခဲတယ်ဆိုတာယူလာအောင်မလားတခြားစင်နာလားဒိဋ္ဌိစင်နာလားလေခန္ဓာဘာပါရောက်လို့ဘာပြောက်တာလဲဒိဋ္ဌိပြောက်ခန္ဓာမြန်ရဒိဋ္ဌိပြောက်ပြောက်တာလည်းဟဲ့တရားကိုနားထောင်သုံးရင်နာမနာပါနဲ့ခန္ဓာကဘာရောက်အောင်လုပ်ရမလဲ။အဲ့တော့ဟောက်ပြန်တဲ့တရားကတိရလားပြက်တာလားရဲ့။အဲ့တော့ခန္ဓာသူပြက်ကပါတစ္ဆာ။ပြီးတဲ့ညာကအဲ့တော့ခန္ဓာဉာဏ်ရောက်လိုက်တဲ့ခါကျတော့တဖောက်ပြန်တာပဲလို့ပြလိုက်တော့ငါရလဲငါအောင်လဲဆိုတော့ယူလာအောင်လား။ဘာတိစေနာလဲသက်တာယာဒိဋ္ဌိ။ဘာတိစေနာလဲအဲ့တော့ဟောက်ပြန်လာလေ။ဟောအလိုလိုလားအကြောင်းကျွလိုက်ရဲ့။အကြောင်းကျွနားလဲတော့ဘာကြောင့်ရတာဘာကြောင့်အောက်နာလဲဆိုတဲ့သဘောလားကြာလို့သေးလား။ဘုသူသေးတာလဲဝိသိကိစ္စ။ဘုသူသေးတာလဲဝိသိကိစ္စ။အနာဘောဘာရောက်လို့လဲ။ဟုတ်ပြီ။တိမ်သွားတဲ့ဒိဋ္ဌိနဲ့ဝိသိကိစ္စဘာသစ္စာသေးတာလဲ။သမုဒိယကိစ္စ။အာမငယ်တဲ့ဘာသစ္စာသေးတာလဲ။ဘုရားသစ္စာမှာဒီတော့နောက်ထပ်အပယ်လေးပါးဒုက္ခငရဲသစ္စာပိဋကအတုကဖြစ်เสียရလို့မလားအပယ်လေးပါးရဲ့လွတ်ရခြင်းဟာသိရကဘာသစ္စာလဲနိရောဓသစ္စာဘာသစ္စာလဲသစ္စာဘယ်နှချက်ပါလဲအဲ့လိုဒိဋ္ဌိနဲ့ဝိသေကိစ္စလေးကင်းသွားတာကိုအရိယာတဲ့ဗျဒိဋ္ဌိနဲ့ဝိသေကိစ္စကင်းသွားတာကိုဘာလဲလဲဒိဋ္ဌိနဲ့ဝိသေကိစ္စစင်ကြယ်သွားတာကိုဘာလဲလဲအရိယာဆိုတာကကိလေသာမှာစင်ကြယ်ခြင်းဘယ်ကစင်ကြယ်ခြင်းလဲဟုတ်တယ်ကိလေသာမှာစင်ကြယ်တာကိုဘာလို့ခေါ်တာလဲအရိယာကိလေသာမှာစင်ကြယ်တာကိုဘာလို့ခေါ်တာလဲဒါနဲ့အရိယာဖြစ်ခြင်းခန္ဓာပါဘာရောက်လို့ရမလဲခန္ဓာဉာဏ်ရလို့ကိလေသာတွေစင်ကြယ်အရိယာဖြစ်တဲ့သိရင်အပယ်လေးကိုကြားပြရလို့မလားရဲ့ကျက်တဲ့ပုံစံနဲ့သိအပယ်လေးပါကမလို့လားလွတ်လားအဲဒါအရိယာဖြစ်မှာစင်ကြယ်ပါတယ်လေတရားဉာဏ်ဖြင့်သာသိကြပါလားသိပါရဲ့ရှင်းမရှင်းလားအေးတောင်းတော့နေ့စဉ်နေ့တိုင်းတရားနာတစ်နေ့6ချိန်7ချိန်နာကြရင်ဒီတက်မကရုပ်ကအဋ္ဌဉာဏ်တွေတွတ်တဲ့မှတ်မှတ်သားသားအဋ္ဌဉာဏ်တွေတွတ်တဲ့လာလေးမလို့မရမနော်ကဲနိုင်လဲသိသွားပြီတော့ကြအောင်ဆိုဗျာ
ยันในดากนาเนนาดาวมาอย่างมาเสตะคุณเนกวาสาตะกะเรตะท่องตัวอย่างคนเสเปียคุณเนตะกุลาดิจอเลียนเนคริตะกะเรนาท่องชิคุณเนอิบิลาณเสเลียนเนกัจฉินเนยิจินามิตมัยโตตยาติลาศีปริยัตติสาเตนตัจิตะนายมิจินามิยะกวะติติจังไดอติติโรนายตะเรตังสัมปิยมุยะระมุจาริยะปริยัตปฏิปันตะระดาวังนะเปยรุโกโจซามะยังปวามยาอัตตฺโตมุจฺจติตํมารํอสิมยตุหิโพยยกายยเมตตายิโอวาระยตุกุขันยุติอิตมัยโตตยะติละสิสาเตนจิอิอุสิปทานนายกะเสียจีดอนญันเนติอาอมุปยุเลยสวนะกะสวนมาอลุตะกะอลุมะธรรมทานะกุโดชิอติติโรอิปิสยะลกหะโกขายุกาวิยาวัสสะลุงเณมังเมอปังตุอิลุงอาทานะโกขายุเลยติสสะธรรมตะริญผิญญังยีအမှုဆောင်ကောမတိလူချင်းမင်းများမှာဥစ္စာသည်နှစ်စင်မပြည့်စေရင်ကျေပါပြုလုပ်အပ်သောဓမ္မရံတိမောကဝိပန္နနာတစ္ဆာဓမ္မတပင်နေညာအလုံးတင်အလုံးပေခုနှစ်ရက်အတိတ်တံအချိန်ပိုင်းအထူးတရားစကံဝဲကြည်သုံးရက်မြောက်သောနေ့ယဝေယနေ့အဖြစ်တည်းမှာတရားနာတရားထိုင်ကြွရောက်လာကြပြီဘုံသောအမိအဖအမိကုမန္တမဆွေတော်မျိုးတော်ယောဂီသူတော်စင်အာလုံးတို့အားဘောကြီးမြတ်ဂျေစုစာဟောကြားရမည်တရားဘုံတော်ယက်ပြေရှစ်ပေကင်းလို့ရေတရားတော်ဒီတရားတော်ကြီးကိုမဟာကျသိမ့်ပြီမနာကျကျသိမ့်ပြီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထွတ်တာသဗ္ဗေညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတ္တသုံးချင်းဖြင့်ညီညာဖျက်ပြာကတော်လိုက်ကြပါအောင်စုสงฆ์
แล้วจิตเลยชาทาเมียนดาตองอิริยาบถเพสิจันตาตะโลทายปิพอจาละตันตองเตยธรรมเมียโกอายุตะบาสิทธิ์ละตวาเวสะเลนายุมัตตานัยชาบาปิดุอาลองยอกิอะบาวตุรากองตุดุอาลองดออเมยปะนิโกมังธรรมตุติบาตาวิเอยะเผยยะเมสวยเบบาตาวินิบาลิพุทธะบาตาวิเมยปิปิพยาชิโคเรกะคามาเอกะโตชิโคยะเดกะมุกุตุกันเสรณาโตจะอเปลีวากัตตังบายะเมยชิบายันโนญงาบาสะติอาภิလုတ်ကင်းမရစေကင်းလို့မရစေလို့စုမတောင်းမလားတောင်းရလားမှန်ပါဗျာခါတော့မိမိတို့ဘုရားရှိခိုးတဲ့အခါစုတောင်းတယ်မှာကြတော့ယံပြစ်ရှင်ပန်းလက်ကလုတ်မရစေလို့ထဲပြီးတော့စုတောင်းကြတော့အဲ့တော့ယံပြစ်ဆိုတာဘာပြောတာလဲယံပြစ်ရှင်ပန်းဆိုတာဘာတွေလဲဘာကြောင့်ယံပြစ်ရှင်ပန်းလက်ကိုလောက်ရောက်ရတာလဲယံပြစ်ရှင်ပန်းလက်ကလွတ်ချင်ရင်ဘာတွေလုပ်ရမှာလဲဆိုတဲ့အ내အတိတ်တွေကိုပိုင်းပိုင်းနိုင်နိုင်တီးပြီးတော့တောင်းနိုင်ရင်မတိပဲနဲ့တောင်းနိုင်ရင်ဘယ်ဟာကမြားလဲဘာဖြစ်တာထုံးစံအတိုင်းတောင်းမယ်ဆိုတဲ့အတိတ်ပဲမပေါင်းလားပါလားဒီယောဂီတို့ရပ်ပြည့်ရှင်းပါလက်ကတကယ်ကောလွတ်ချင်ရဲ့လားလွတ်ချင်ပါရဲ့ဘုရားတရားရေးထားလို့တောင်းလိုက်ရတာလားတကယ်ကိုလွတ်ချင်တာလားတကယ်ကိုလွတ်ချင်ပါရဲ့ဒီတကယ်ကိုလွတ်ချင်ပါတယ်ဆိုရင်ဒီကနေ့ရပ်ပြည့်ရှင်းပါရဲ့အဓိပ္ပာယ်ရပ်ပြည့်ရဲ့အဓိပ္ပာယ်ရှင်းပါရဲ့သဘောတရားရပ်ပြည့်ရှင်းပါရောက်ရခြင်းအကြောင်းတရားနဲ့ရပ်ပြည့်ရှင်းပါကကလွတ်ချင်ကျင့်ရမယ်ကျင့်စဉ်အပိုင်းတွေကိုတဏှာဤအချိန်အတွင်းနဲ့မှာအနှဲ့သားပါပါသဘောပေါက်ဖို့ရပ်သုံးရွာသုံးစကလုံးတွေနဲ့အများဆုံးဦးစားပေးပြီးတော့ကျေစုဆက်လိုက်မယ်လို့မှတ်ရမယ်เนาะမှန်ပါဗျာ။ဟုတ်ပြီ။ဒါလေရပ်ပြည့်ရှင်းပါဆိုတဲ့တရားဟာဘုရားတို့ဘယ်လမ်းမှာပါလို့ဆိုရင်အင်္ဂုတ္တရနိကေအတ္တကနိဗ္ဗာန်ပါဠိတော်เอกนะตบมาละเเล้วดูโหลไม่อ่ะเนาะครับอ่ะเนาะพระอาจารย์โกรธเมญีโกตางาตะบามาชอบบะลงชอบตะเลยสวยขณะโลกาติขณะโลกาติปันติวุษติไกฑวตานุขขณะโลกาติปันติวุษติอะชิมยาโลกมาขณะขณะขณะยะโตญโญเนจะบาระเมสะเปยาအဲ့ဒီခဏဆိုတာဘာကိုပြောပါတယ်ဗျာတို့အရသုံးနှမှာခဏနေပါဦးခဏလေးပါဆိုတဲ့စကားလုံးလေးမတုံလားတုံလားမှန်ပါဗျာအဲ့ဒီခဏဆိုတာဘာပြောတာလဲဆိုရင်မြတ်စွာဘုရားကတရားရှင်းပြတယ်ချစ်သားရေတဲ့ခဏဆိုတာတရားမှန်အခွင့်အရေးမှတ်လိုက်ခဏဆိုတာဘာလဲလဲအခွင့်အရေးပါဗျာရေရပြခဏဆိုတာဘာလဲလဲအခွင့်အရေးပါအခွင့်အရေးအဲ့ဒီအခွင့်အရေးရှိတဲ့ခဏကတော့ခဏအခွင့်အရေးမရှိတာကတော့အဲ့ခဏလို့တောင်းတယ်အခွင့်အရေးရှိတာကတော့ခဏအခွင့်အရေးမရှိတာကတော့အဲ့ခဏဘာအခွင့်အရေးလဲလို့မေးတဲ့အခါကျတော့မဉ္ဉံပုံဉ္ဉံနိဗ္ဗာန်ရနိုင်တဲ့အခွင့်အရေးမှတ်ပါဘာအခွင့်အရေးလဲမဉ္ဉံပုံဉ္ဉံအဲ့ဒီမဉ္ဇဉ်ပုံညာရနိုင်တဲ့အခွင့်အရေးတွေဆုံးရှုံးနေတဲ့အရာဆုံးရှုံးနေတဲ့ဒေသဆုံးရှုံးနေသောကာလဆုံးရှုံးနေသောပုဂ္ဂိုလ်ဒါတရားမှာကာလရဲ့ဒေသရဲ့ပုဂ္ဂိုလ်ရဲ့ဟုတ်ပြီနော်
အဲ့ဒါကာလရဲ့ဘင်္ဂရဲ့ပုဂ္ဂိုလ်အချင်းအခါရဲ့ပုံပြန်ဒါတွေပါထက်တွေ့အဲ့တော့အခွင့်အရေးမညံပုံညံနိဗ္ဗာန်ရမယ်အခွင့်အရေးတွေဆုံးရှုံးနေတဲ့အရာကိုအခဏလို့ပြောတော့ပါမယ်ဟုတ်လားနော်မှန်ပါဗျာအခွင့်အရေးရရှိနိုင်တဲ့မညံပုံညံနိဗ္ဗာန်ရရှိနိုင်တဲ့အရာကိုတော့ခဏလို့ပြောတော့ပါမယ်အဲ့တော့မညံပုံညံနိဗ္ဗာန်ရရှိနိုင်တဲ့အခွင့်အရေးတွေဆုံးရှုံးနေတဲ့အရာဒေသကြတော့ပျော်ခြင်းနဲ့ပျော်ပါခြင်းနဲ့ပါအဲ့တော့ကိလေသာတွေရဲ့စိတ်ခိုင်းတဲ့အလုပ်တွေနဲ့ဒီအချိန်ကုန်နေပြီးတော့မှအပြော့အပအမောအကြအတောက်အစားအမှုအယူတွေနဲ့ဒီအချိန်ကုန်နေလို့ရှိရင်အဲ့ဒီလိုနေရတဲ့ဒေသအဲ့ဒီလိုအရာအဲ့ဒီလိုကာလအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေရဲ့တစ်နှစ်တာရဲ့လှုပ်ရှားရုန်းကန်မှုတွေဒီအပြစ်ကင်းလာလားအပြစ်ရှိလာလားအဲ့လိုအပြစ်ရှိတဲ့အရာအပြစ်ရှိတဲ့ကာလအပြစ်ရှိတဲ့ဒေသအပြစ်ရှိတဲ့ပုဂ္ဂိုလ်ကိုရပြည့်တရားမရှင်းနဲ့အောင်ဟဲ့နော်ရပြည့်အတိတ်ပဲပြောနေတာအဲ့အခွင့်အရေးတွေဆုံးရှုံးပြီးတော့မတ်ပေါ်နိုင်မှရမယ်အခွင့်အရေးတွေဆုံးရှုံးအပယ်လေးပါးရောက်မဲ့အလုပ်တွေနဲ့တည်းအချိန်ကုန်ပြီးတော့မှလှူရှားရုန်းကန်နေတဲ့လှရှားရုပ်ကံသဘောတရားတို့သည်အပြည့်ကင်းသောလှရှားမှုလားအပြည့်ရှိသောလှရှားမှုလားယေအပြည့်ရှိသောလှရှားမှုလားအဲ့ဒီအပြည့်ရှိတဲ့လှရှားမှုကိုဘာခေါ်တာလဲယံယေဘာလဲတော့ယံယေအဲ့ဒီယပြက်ကလည်းဘယ်နှပါးရှိတယ်လဲလို့မေးရင်ရှင်းပါဘယ်နှပါးရှိလဲရှင်းပါအဲ့ပြန်တစ်ခေါက်ပြန်ပြောမယ်ယပြည့်ဆိုတာဘာပြောတာလဲလို့မေးရင်မဲ့ပြန်ပုံညာနိဗ္ဗာန်ရမယ်အခွင့်အရေးတွေဆုံးရှုံးနေတော့အရာပထမဆုံးမဉဏ်ပုံဉဏ်နိဗ္ဗာန်ရမယ့်အခွင့်အရေးတွေဆုံးရှုံးနေတော့အရာတက္ကကိလေသာစိတ်ခံမှုနဲ့အပျော်အပန်းအမောအကြွားတွေတက်ကြီးအချိန်ကုန်ပြီးတော့မှအပြည့်ရှိတဲ့အလုပ်ကသားနဲ့လုံနေတဲ့အတွက်ကြောင့်အပြည့်ရှိသောအရာပေါ်ပါတယ်လေယံယေဘာကြိုင်လားဒါကြောင့်မလို့အခွင့်အရေးတွေမညံပေါ်တဲ့နိုင်ငံရမယ်အခွင့်အရေးဆုံးရှုံးတယ်လို့ရပြင်းအပြည့်ရှိတဲ့အလုပ်တွေနဲ့ရှိတာလေအချိန်ကုန်တယ်လို့ရပြင်းရပြည့်ရအတိတ်ပဲဟုတ်ပြီနော်အဲ့ဒီရပြည့်ကလည်းဘယ်နှပါးရှိလဲမေးရင်ရှင်းပါရပြည့်ဘယ်နှပါးလဲရှင်းပါအဲ့ဒီရပြည့်ရှင်းပါကဘာတွေလဲလို့မေးရင်တက်ပဲ3ယွာနေတက်ကဘာလဲလေပဲပေတော့ဘာဆိုတာဘာပြောတယ်မေတိနေရေနေတရေစံတော့ပိတာလေပေတော့ဘာနေဟုတ်ပြီနော်လေတတန်းရှိတဲ့အတိညာတာပြမအတိညာတာပြမပြောပါပြမလဲအတိညာတာပြမယုတ်တာရှိနာမရှိဘူးတူကဟုတ်ပြီနော်ယုတ်တာရွှေဘာမရှိရလဲနာမရှိတာဆိုလိုတာကတော့မျက်လုံးအကြည့်တော့ရှိပါရဲ့တုံးတော့သူ့ရဲ့မျက်လုံးမှာဖျားကိုဖူးနိုင်တဲ့မြင်စိတ်မပေါ်ဘူးတဲ့ဒါပြောတာဟုတ်လားနော်နာအတိညာကနာခန္ဓာရဲ့ချုပ်ကြီးဧကဝောကလို့ခေါ်တယ်မျက်လုံးတော့ရှိတယ်မျက်လုံးတော့ရှိတယ်ဒါပေမဲ့ဘာစိတ်မပေါ်တာလဲမြင်စိတ်မပေါ်တာမြင်စိတ်မပေါ်တာဘုရားရှိခိုးတယ်ညီမကြီးကြွားတော့တရားဖះကိုဖူးလို့ရနေလားနားရှိမှလည်းကြားစိတ်မပေါ်မပေါ်တော့ဘုရားသစ္စာတရားဟောတယ်သူနားရသေးလားယေမနားရတော့သူ့မှာချက်တန်းဝင်လားယေအဲ့တော့ဒီကာယုနတ်ဒီကာယုနတ်ဆိုတာကတတန်းရှိတဲ့နတ်ကဘာပေါင်း18000အသက်ရှိတာကဘာပေါင်းဘယ်လောက်လဲ18000အသက်ရှိတယ်ဖယားတဆုနတ်တဆုပွင့်လို့တော်မှာจุတံဘဝင်နိုင်တဲ့ဘဝတန်တရတိမောဖယားနဲ့ဖယားလောကလည်းပွင့်ပေမဲ့จุတံဘဝနိုင်တဲ့ဘဝဖယားသစ္စာတရားဟောနေလည်းနားထောင်နိုင်တဲ့စွမ်းအားမရှိတဲ့ဘဝအခွင့်အရေးတွေဆောင်းချောင်းလားဆောင်းချောင်းနေလားဟုတ်ပါဘူးဒီကယုနတ်ဆိုတာအတိညာနာဒီမှာဘာပြန်မလဲဒီကယုဏအတ္တညတာပြမအောင်ပြောတာ
หอบีเนาะตะตันฉิเนะนะบ่ยาบานะแลเอตะตันฉิเนะถ้าบ้าจ้องยอกะตะเลาะก็ชินจักเนาะชินจักเนชินจักเนยอกะดิติยานะมะนาบุก็ละกะซะละกะเยียเจชินบะลุบยะซะลุบุเสชะบ่ไปละลุบเจติชินบะยอกจ้องโหละไม่ติลุบอองลุบยะมะลันจ้องโหละนานเลยป้อฉอกกองบวชในเฉยกูตุ๊ญญาก็ซะบะลันซงตุ๊ญญาเยอะได้สามาได้ตองตีนย้อนยาอะไรยุบแย่ตายุบเนี่ยบามาแล้วไม่ติอ่ะพาตาละวะพาติพาตาพุทธภาษาอภิเนนี่ทวายะได้บวชตะคู่บะลောက်นึกน่ะกระเลยมนึกน่ะล่ะนึกน่ะล่ะถ้าย้อนไปดูนึ่งนี่ได้ต้องอยู่บาเนกั่วละกะเลนี่ผิดสิจินาบาละแลกั่วละกะเลผิดสิจินาโกติตะหลุหลุเนี่ยไม่ติดาเลยญาตินี่ได้ตองติเลยสุยะพญาชิกุไรดามาบ่าวล่ะป่ะล่ะได้นัมเบอร์4ก็ดีกายุนะช่วยบาได้เลยดีกายุนะนัมเบอร์5ก็ผิดละปิสสันเนี่ยปิสสันตะเลยะบาได้เลยจําเยอะบาได้เลยพญาสิทธิ์พญามาเตยสิทธิ์พญามาตังคาสิทธิ์อังคาน่ะไม่ยอมไหนเลยยะอะล่ะปิสสันตะเลยะก็ใช่มั้ยล่ะเอ้าดีกายุนะผิดละปิสสันปิสสันเนี่ยผิดละปิสสันไม่สาญาณชีเนี่ยนัมเบอร์6ครับญาณเนาะชื่อว่าได้ชื่อได้ญาณก็แล้วไม่สาญาณนี่ผิดป่ะนะบาญาณนี่แหละไม่สาเนี่ยกูโหนิวเคลียร์ลงนี่นิติบုံทุบลงนี่นิติตะนั่นลงนี่นิติงาพันนี่นิตยีตาบองตันนี่นิตยีฮะ3นาทีเป็นหมู่นัวอกองบองต้องเล่นชิแล้วมาเลเวลติกระแจ่สิเลยนิตยีอะหลุไม่สาญญ์นี่เลยสิกุมินาลงนี่นิตยีฮะตะไดนี่เนี่ยตะไดนี่ไล่ไปแล้วนูตะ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 ไล่ไล่ใส่มันแล้วป่ะนะခဲမိုင်ပေါင်းယောက်များစွာကိုဒီကကွန်ပျူတာတစ်ချက်ကလေးပြည့်လိုက်တာချင်းဆိုလူပေါင်းတောင်းနေချင်းသိနေချင်းကမှပြိုလဲပြက်စီပိတ်ချင်းဆုံးရှုံးအဲ့ဒီလိုဉာဏ်မျိုးတွေလားဒီလိုမှရှိတယ်။ဘာဉာဏ်လဲ။မိစ္ဆာဘလောက်ပဲထိပ်ပြောင်အောင်တွေးနေမယ်ခန္ဓာကတစ်ချက်ကလေးမှဉာဏ်ရောက်တယ်။သူတို့ရတဲ့ဉာဏ်ကိမိုင်းဉာဏ်ကိုဉာဏ်နိဗ္ဗာန်တန်ត្រာငြိမ့်အမဲ့ဉာဏ်မျိုးမဟုတ်ဘူး။ကဘာကိုငြိမ်းချမ်းရေးရအောင်လုပ်မဲ့ဉာဏ်မျိုးမဟုတ်ဘူးလူသားတည်းရလို့ကိုကိုချင်းသာနာတနာဉာဏ်တာအသိဉာဏ်မျိုးမရှိဘူးဘောကြလားယေဘာဉာဏ်ခေါ်လဲမိစ္ဆာရှိတော့ရှိပါလေဉာဏ်တော့ရှိပါလေဘာဉာဏ်လဲမိစ္ဆာဒါတော့တားလို့တမီးလို့ခေတ္တဉာဏ်တက်တဲ့လူငယ်တွေမှတ်ထားတို့သားတို့တမီးလို့ခေတ္တဉာဏ်တက်တဲ့လူငယ်တွေဒါတွေအားကြလားအားကြရင်တင်ဖို့တာပြင်တာဟုတ်ကဲ့လားယေအဲ့တော့မိစ္ဆာဉာဏ်ရှိတခါဉာဏ်မရှိညာနံပါတ်ခုနကပါတယ်လေဉာဏ်မရှိညာလူတော့ဖြစ်ပါလေဉာဏ်မရှိဘူးဟမ်မွေးလာကြတာစော့အပင်ကံယူတော့မိစ္ဆာဒိဋ္ဌိညာမြတ်မဲစော့အပင်ကံယူတော့မိစ္ဆာဒိဋ္ဌိစစ္စာပိဌာနံတိအပပကတုမရောက်ကောင်းတဲ့6ဌာနဟုတ်လားဆုံးအပင်ကံယူတော့မိစ္ဆာတယ်အဲ့တော့ဆုံးနေတဲ့လူအနဲ့ကံတယ်ယူတယ်စတဲ့အတိုင်းပေါ့လေစမွေးလာကြတာကပိုလီယိုလေးတွေမွေးလာတာအာရုံတွေထိကကြက်ကမပြေချင်းမမသိချုံမမသိစမ်းမမသိမစမ်းမမသိရွှေနဲ့မစင်ပွဲတဲ့ဘဝဟုတ်ကဲ့လားအဲ့ဒီလိုပုဂ္ဂိုလ်တွေသစ္စာတရားနဲ့တွေ့တော့ကောတရားနာနေနဲ့စွာရှိမလားရှိပါဘူးတရားအတုနေနဲ့စွာရရှိမလားရှိပါဘူးအဲ့ဒါဆုံးအပင်ကံယူတော့မိစ္ဆာတည်းဘယ်နှဌာနလဲ6ဌာနမှတ်ထားဉာဏ်မရှိညာရပ်ပြည့်ရှင်းပါတယ်မှာနံပါတ်ဘယ်လောက်လဲ9ဒီမှာမှထောက်ထားတယ်မှာ9ကနေနော်ပဲ3ညွာနဲ့ကငရေတရေဆန်ပိတ်တာရှင်ရအပဲလေးဘုံလေးပြအတုတကယ်ဘာလို့ခြံထားတာလဲပိတ်အတုတကယ်ဟာပိတ်တာငွေွားလေးဖြစ်နေလို့အကုန်ပါထက်လိုက်ပြီရှင်မလားယေဒါကြောင့်ပဲ3ညွာနဲ့ဒီကယူနံတတန်းရှင်နံဖြစ်လက်ပစ္စံပစ္စံတည်း
ม่สามญาชิไม่สามญาเอาล่ะเนาะญาณไม่ชิญาอ๋อยังไม่ชินยันเนาะนมาคนนี้ส่งอาเป็นการยุติไม่สาดดีไม่อยากก้าวในชาติหน้าพี่นี่นะญาชินญาเลยญาณชินเลยญาชินญาเลยอริยพี่นี่เราได้ดักขันบาลีชิวาเลยญาณต้องมาเลยเราก็รันญาณญาณด้วยชิวาเลยตุ๊ดอพยามาป่วยกูก็ญาณชิพี่รอมาโลกพยาก็มาป่วยจนทิศาเนี่ยนาป่วยยันได้ล่ะเอพยายามไม่ป่วยแต่ทีบางบาคือแหละพยายามไม่ป่วยแต่ทีมันจะชื่อแหละไม่ใช่ครับมันญาณมาชื่อญาณญาณชื่อญาณแหละพยายามไม่ป่วยจังกันติดตียัดเพชร18ตะยุติยัดเพชรบรรดาเลย18ครับอะกูยอมให้ดูญาณนี่แหละบวชนี่เปลี่ยนตื้อฉิซันมนุษย์ตาบาวดุลบอลกตะเมตุเตียตะเมจะเดตุอาตุงดออมีอภัญญีโกมมาซุยรอมิโยดออาตุงดออะลิภาณะอาตุเนอาตุงดออมีปะติมาตอตะปันตีไนยกเตปาติมิโยสอกงชิหอบละตอละมาตีไนยกเตอริยามิโยสอกงชิเอยาชิเนอควยโกละลุสะเปลิเนเนบามาหุเตตาเยตะมิเยสีกวายิตะบวะสะตะนัสสะราคะสะยะလူလိုက်အပြုတ်အပအမောအကျွားရည်နဲ့အချိန်မကုန်လိုက်ကြပါစေနဲ့လို့လေးစားစွာပဲတိုက်တွန်းပါလေ။ရတဲ့ဘဝကလေးခဏကလေးတော့အမလေးတန်းတန်း85နဲ့တန်းဆိုတာကနာမည်ကလောက်ရှိတော့ပါဗျ။အခုတန်းန်းရှိတဲ့ဘဝခဏနဲ့66တက်တော့ဒုဒုဒုနဲ့တည်ပြ။40ကျော်50ကျော်ဒုဒုဒုနဲ့တည်နေကြတယ်။ဟုတ်ကဲ့လားလေ။အမဲတဝင်းဝင်းတီးခင်းနေလို့ဘဝကစုတ်ကက်ကဲတန်းတန်းတူနေတယ်ဆိုင်ကအစစ်ကြီးဖြစ်သေးရတာနဲ့ရှော့ဖြစ်ပေးရတာနဲ့အမျိုးမျိုးပေးနေကြတာလူငယ်လေးကြီးတော့နားမသိဘူးလားဟုတ်ရလားတင်လိုက်ပြီ40ကျော်50 60လေးလေးကြီးနဲ့စံမဲကိုစံဖြူကလိုက်ပို့နေရတဲ့ဘဝလိုက်ပို့နေရတဲ့ခေဟုတ်ရလားစံမဲစံကကလေးတွေပဲလို့လူကြီးတွေကဒီလိုက်လိုက်ပို့ရတယ်ပြောတာရှင်းမရှင်းလားရေအဲ့ဒါဘာကြောင့်ဒီလိုဖြစ်ကြရတာလို့စက်တန်းတွေဘာကြောင့်တိုးတူလာတာလို့တော့မေးရင်တိလသမာဓိပညာတွေအာနုဘယ်တာဝေကညာနေလဲလာတဲ့အပြောအပအပေါ်ကျွားတွေလိုက်စားမှုတွေများပါတယ်တော်တော်သေးတယ်ဝိမု ക്തി တပတ်ပြန်ပရမတ္တကြာရစမြတာနာတဝက်တမဆက်ဘုဒ္ဓနာတဝက်ကျော်လာနှစ်ပေါင်း2551ဝိမု ക്തി တပတ်ပြန်တဲ့ခေဝိမု ക്തി ဆိုတာကျွတ်တောင်းဝင်တဲ့ခေတာဘာဖြစ်လဲငါကျွတ်တောင်းဝင်တဲ့ခေတဲ့ရောက်နေတာပဲဆိုအဲ့ကြည့်နေတော့ကျွတ်တောင်းဝင်မလားဟေ။အဲ့တော့တာအလုံးတော့အမိအဖညီကိုမမမြတ်နဲ့တာနဲ့တည်းနဲ့ငင်းနမငယ်တို့အရိယာဖြစ်နိုင်တော့တဲ့ပါရမီမျိုးစေ့ရှိတယ်ဆိုတာတာဝကစုဆောင်ရေးစကလုံးပြောတာမဟုတ်ဘူး။အကြည့်ညိုခံပြောတာမဟုတ်ဘူး။သူစီတရားနာလာတဲ့ပရိသတ်ကိုစီယုံရေးနဲ့ပြောနေတယ်လို့ဒီလိုမျိုးလိုက်တယ်။ဟုတ်လား။ဘုန်းကြီးတို့အထောက်အထားရှိတယ်လို့ဒီစကားကိုပြော။ယောဂိတို့ကတော့အပ္ပတိနဲ့တဲ့ပါဠိမျိုးစေ့ရှိတယ်လို့ဘာကြောင့်ပြောရတာလို့မေးယောဂိတို့ကလူဘဝရပါလားဟဲ့ဘာပါပါဘုဒ္ဓတ္တဘာဝတုလဘလောကတမိန်လောကတမိန်လောကကြီးနဲ့မနောတ္တဘာဝလူဘဝရဖို့ဆိုတာကတုလဘခင်းရင်လာပြီတုလဘဆိုတာခင်းရင်လာတုလဘဆိုတာဘာလဲလဲခင်းရင်လဲဆိုတာရခဲ့တာကိုပြောတာဟုတ်လားနော်လူဖြစ်အလုံးမတန်ဘာဖြစ်တော့ရခဲ့တယ်ဟဲ့ရှင်များတို့ကတော့လူ့ဘဝရခဲ့တယ်လို့ပြောတယ်တယုတ်ဒီမှာလူကြီးလျှော့နေရတယ်လူငယ်တွေကစုံပေါင်းဆိုချင်စုံတယ်လူတွေများလို့လျှော့တယ်အိုးမောင်တို့မိတို့အရင်ကပြောလိုက်ပါလေအရင်ကပြောလိုက်မောင်တို့မိတို့ရဲ့တအိမ်တန်းမှာရှိတဲ့အိမ်သာရကလောက်ဘယ်နှကောင်ရှိလဲဒီမိသားစု900 600 1000 1100ယောက်ရည်လို့မရလားရတယ်အိမ်သာရကလောက်ဘယ်နှကောင်လဲအဲ့ဒါဒီမိသားပြိဿနေလားမရှိတဲ့ပွဲစိတ်ချင်းတခြင်းကပွဲစိတ်ကကောင်းရင်ဘယ်လောက်လဲ။ဒီသာတိစ္ဆာကတိစ္ဆာပါဗျာ။ဟိုတွေ့ကြပါဟမ်။အဲ့ဒီမှာချင်းကနေချင်းလေးရင်းလေးပိုဟတ်တွေဇဘိုးလေးကျွတ်တွေအမျိုးသမီးတယောက်ကဝင်းခေါင်းထဲမှာရှိတဲ့ပန်းတွေဆရာလေးတွေသိစေပေါ့။ဘာသာလေးတို့ဆရာတို့ကောင်းလို့ပေါ့လေ။เออจะสิรู้เสียอะไรดิรู้สิอืมเงินซ้อมนี่ไอ้เนาะดีต
ัตถวาริยาลุวิลาตริษันเนี่ยล่ะใช่ครับครับลุบวะยะเกบาเลยสุนะตติตันตะตะละอัจฉะต้องสกาเนี่ยสุนะเลยล่ะบาบีโอเคล่ะเฮ้เอ๊ะถ้าจะมาลุโลกมาตริษันเนี่ยล่ะยกลุดีไซน์ป้องสุปုံสันน้องสุอตวินตระป้องสุเนี่ยအမျိုးဆုံးဒါတော့တို့သိနိုင်တဲ့စကားလုံးရှိတာတို့မသိနိုင်တဲ့ရင်းနေတရားကုန်ပြီတရားလေးနဲ့တာမဟုတ်ဘူးဟုတ်လားလေဒီစကားကတော့ကြည့်လိုက်တယ်ကြည့်လိုက်တယ်ဟုတ်လားနော်မိသားစုကဒီစကားကတော့ကြည့်လိုက်လို့ဆိုတို့မတွေ့ဘူးတဲ့တရားလေးအနေနဲ့မဟုတ်အများကြီးကုန်တရားလေးရင်းတရားလေးဟမ်ကောင်းကင်ပြန်တဲ့တရားလေးနဲ့တာမဟုတ်ပဲနဲ့ကဲကောင်းပြီထားလိုက်တော့အခုလူ့ဘဝမရောလားရလားလေလူ့ဘဝရနေတာကတော်ရပါဒီအရိယာမျိုးအကြောင်းတရားတစ်ချက်ပါပါဟုတ်ပြီနော်နာမနဲ့ဘုဒ္ဓဘာသာတော်ကလောကသမိခရားတာနာနဲ့တွေ့လားတွေ့ပါတယ်တွေ့ပြီနော်အာလောကဓမ္မတွေဘယ်ဘာသာဝင်လဲဟဲ့ဘုဒ္ဓဘာသာဝင်ဆိုဘုဒ္ဓကနားထောင်ရအောင်ဒါလို့ဒီလိုဘုံဘုံတို့အာလောအမိပါတို့ကိုးကွယ်တဲ့မြတ်စွာဘုရားကြီးဘာတိခွဲရှင်တော်မြတ်ဘုရားရဲ့ရွှေတော်ကဘာစကားပြောလေးစားလိုက်နာနားထောင်နိုင်တဲ့ပုဂ္ဂိုလ်ကိုဘယ်မှာတော်ဝင်လဲအခုဒီတဲ့နာကြားကြတဲ့ခန္ဓာငယ်ရောသစ္စာတရားဆိုတာဘသူပွင့်မှတိခွင့်ရတရားပွင့်မှတိခွင့်ရသာသနာနဲ့ကြုံမှတယ်တိခွင့်ရတာမို့ဘုဒ္ဓဘာသာတော်ကလောကသမိတ်ဖရာသာသနာနဲ့တွေ့လားတွေ့ပါလားတွေ့ပါရဲ့ခေါ်ရပါတိခွင့်ရနမနည်းချက်မတွေ့သေးရင်လည်းကိုယ့်ဘဘလူလို့တတ်မှတ်တယ်လေလူ့ဘဝရရားစေလို့ဘုရားနာဆုတောင်းလို့နော်ကိုကိုကိုလူလို့မှမတတ်မှတ်တယ်လေဘုရားနာလူ့ဘဝရရားစေလို့ဆုတောင်းအောင်တချို့ကအာမနာရှာမကျိုးဂေါရမရှင်ဗျာဗုဒ္ဓရဲ့သာသနာကတာမန်သဗုဒ္ဓဗျာဗုဒ္ဓရဲ့သာသနာကမကွယ်သေးဘူးဟမ်အဲ့တော့ဂေါရမရှင်ဗျာဗုဒ္ဓဘုရားရဲ့ရှေ့မှာနောင်ပွလက်တန်တော်အရိမတိယမြတ်စွာဘုရားကိုကြာငါခိုင်နဲ့တွေ့ရပါလိမ့်မယ်။ဒီဘုရားသာနာကွယ်ပါလား။ကွယ်ပါပါဘုရား။အမေကျော်ဒွေးတော်လွန်။ပထွေးအဖေကိုအဖေရင်းကမေတ္တာတော့နားမလဲ။ဒီလိုစိတ်တအောင်တန်ချက်ချက်ဘူးလေ။လောကမှာအများကြီးရှိလားရှိသလားလေ။ရှိပါရဲ့။အဲ့ဒါမှတို့မြင်ချင်တာကရောက်နေပါသေးလား။တချို့အဲ့ဒီဦးကြောင်ကြောင်တွေတန်းရှိနေတဲ့အခွင့်အရေးကိုအကျိုးရှိအောင်တော့အတုံးချဟိုမျောဒီမျောညော့တဲ့လူချလာရှိသလားရဲ့နောက်အရိမတိယမြတ်စွာဘုရားကိုမကြည်ညိုစေခြင်းလို့မဟုတ်ပါဘူးအရိမတိယတက်ဆောင်ကြတာလောကအလယ်ပွင့်မှာရဲ့ကိုကဒီဘုရားတာနာမှာခန္ဓာရဲ့မလုပ်လို့ငရဲကြနေရင်ပွင့်တဲ့အရိမတိယနဲ့ကိုယ်နဲ့ဘာဆိုင်လဲဘာမဆိုင်ဘူးဟုတ်ပါလားရဲ့သားစီတယ်အဲ့ဒါကြောင့်လည်းအခုရနေတဲ့အခွင့်အရေးအခုရအောင်အကျိုးရှိအောင်အသုံးချပါခန္ဓာပါပါရအောင်တော့ခန္ဓာတကရောက်ကြလို့သတ္တုရိသတန်တိဝဒုလဘောလောကတမေလောကကြီးမှာကိုယ့်ကိုယ်တစ္ဆာတရားဟောပိနိုင်တဲ့ဆရာကောင်းသမားကောင်းမိတ်ကောင်းဆွေကောင်းနဲ့ရောက်ကြလို့တွေ့ပါလားဟဲ့အလ္လမတန်သိရတယ်အလ္လမတန်ရရတယ်ပဲနော်အခုတစ္ဆာတရားဟောနိုင်တဲ့ဆရာတော်သမားတော်တွေမြန်မာပြည်မှာအနံ့အများကြီးရှိတာပဲဒါပေမဲ့ဗုဒ္ဓဘာသာတိုင်းတစ္ဆာတရားနာသလားဟိနာပါဘုရားကိုရကိုကိုကိုအိမ်ကိုပေးကွက်ကိုကဲခတ်ကြည့်ပေါ့ဒါဘုန်းကြီးပြောရင်လွန်နေတယ်နဲ့ဘုန်းကြီးပြောရင်လွန်နေတယ်နဲ့ဒါအခုခေတ်ကတော်တိုးတက်လာတယ်လို့ခေါ်မှာလားဒါအများကြီးတိုးတက်လာတာတစ္ဆာတရားနာရတော့မှကိုတိလာလားဟုတ်ကဲ့လားလေဒါတော့မှတချို့ဆိုအခုမှညီစားခရံပြုစနာတဲ့ပုံတွေမပေါလားပါလားပါပါဘုရားအာမင်းအာမင်းတစ္ဆာတရားခဏိတွေ့ခဏိအမြတ်ပဲအခုတွေ့ရင်အခုအမြတ်ဘတော့မှကိုယ်အတွက်အရှုံးမရှိပညာဟူသည်ဟူသည်မရှိဟုတ်ကဲ့လားလေပါပါတွေ့တဲ့အချိန်အမြတ်ပဲမာတိချွတ်တန်းဝင်ပေါ်ရတဲ့သောတာပန်ဒီကိုအရိယာဖြစ်အပ္ပလီမလုံညာပေါ်ရတဲ့အပိနဲ့လူချင်းချမ်းသာကိုရဖို့အတွက်ငါအချိန်တန်ပြီးလို့ကိုယ်ကိုဆုံးဖြတ်ရှင်းမလားလေပါပါဒါကြောင့်တရားလေးနိုင်ရင်နာပြီးတော့မှခန္ဓာဉာဏ်ရမလို့မလို့ဉာဏ်ရင်လဲရတဲ့အခွင့်အရေးဘာဖြစ်သွားမလဲဆုံးရှုံးသွားမယ်ဆုံးရှုံးသွားမှဆိုရင်ဒီပြည့်တယ်မှာပါအ
အခုယောဂီတို့ကိုသစ္စာတရားဟောပေးနိုင်တဲ့ဆရာတော်သမားပေါင်းနဲ့တွေ့ပလားဟဲ့တွေ့ပါဘူးဆရာတော်သမားတို့ကမောက်တုနန္ဒာတို့ကမများမချောက်ဘူးလားမဟုတ်ဘူးဟဲ့လားဟဲ့အယောကအတွေးတော်အသားတော်ကဓာတ်တော်ကြောင့်ကြစ်တော်မူပါတဲ့ကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးတို့ကျေးဇူးရှင်မဟာဆရာတော်ဘုရားကြီးတို့ကျေးဇူးရှင်ဝေဘုဆွလွန်တန်ကူကျေးဇူးရှင်အနာတတကင်ကျေးဇူးရှင်ဆရာတော်ဘုရားကြီးများကိုဦးတိုက်နေရှောက်ထားတယ်ပါပါအားလို့ကြိုင်လားဒီလိုကျေးဇူးရှင်ဆရာသမားကြီးတွေတရားတွေယောဂီတို့ဘုန်းကြီးတို့နာကျပတ်တာပြည့်ဝမြောင်းတာရလာတယ်ပါပါဘာတီးဖို့အကြောင်းတရားလဲပြီးတော့တတ္တမတတဝနံအတိဒုံတပံဟောလာပြီညတတ္တမတ္တတဝနံအတိတုံးမှာဒုံလဘတရား၅ပါးမှာအတိတရားပါတာလေဟဲ့ဒီတတ္တမတ္တတတ္တမတ္တတဝနံအတိတုံးမှာဘဒုလလာဟုတ်လားဘုဒ္ဓဘာသာဒုလဘရိုးရိုးပဲလာတယ်ဟောပြီးတော့မနုဿတ္တဘာဝဒုလဘရိုးရိုးပဲလာတယ်တပ္ပုရိတတန်တိဘဒုလဘရိုးရိုးပဲလာတယ်ဟောဒီတတ္တမတ္တတဝနံကတော့အတိတုံးမှာသူအတိတရားပါတယ်ဘလောက်ပဲလူဘဝရရတဲ့ဖခင်နဲ့တွေ့ပြီတဲ့သူတော်ကောင်းတဲ့ဘလောက်ပဲတွေ့ပြီတဲ့ကို့မှာထောင်နိုင်တဲ့သစ္စာတရားနာနိုင်တဲ့ဉာဏ်နာကလေးပါဘူးဆိုတော့အလုံးအလုံးအလုံးကိုခဲရင်လေဖခင်နဲ့တွေ့ရမှုတက်လေခဲရင်လေဒါကြောင့်ဖခင်နဲ့ဓာတ်ရိုက်တွေ့ပြီမဲ့လည်းတာနာပေါင်းဝိပဝိညာဉ်ကလေးပဲသစ္စာတရားထောင်နိုင်တဲ့ဉာဏ်နဲ့မပါလို့အရှင်ဒေဝတ္တတို့အရှင်လက်လက်မြင်ယူတာပေါ့သုဘဗုဒ္ဓတို့အရှင်လက်လက်မြင်ယူတာပေါ့မာကန်တို့အရှင်လက်လက်မြင်ယူတာပေါ့စေသမာနတို့အရှင်လက်လက်မြင်ယူကုန်တာပေါ့ဘောကြလားယေဒါကြောင့်ဖယားရှင်ကုရမေကြီးလက်ထက်တောင်မှတစ္ဆာမတိပဲနဲ့အပေလေးကိုကြားသွားတဲ့သရဝါရီရှိတဲ့ဆိုရင်အခုဖယားပရိနိဗ္ဗာန်ဆံမြတ်နှစ်ပေါင်း2558ဆိုတော့ဘလောက်များအပေလေးကိုဆင်းတဲ့လူများလိုက်မလဲဆိုတာတွေးတာကြည့်တွေးတာကြည့်ဖယားလက်တက်ကတော့ရှိတယ်ဆိုကိုယ်ကလည်းမရှိလားရှိမလားရေဒုနဲ့ဒီပိုလို့တော့ဆိုသေးလောကီအာယုကာမဂုဏ်တွေကလည်းများပါပြီအပျော်ပါအမော်ကြွားတွေလည်းများပါပြီဟုတ်ကဲ့လားရေမလေးသူဖယားလက်တက်မှာမျက်စိနီးတော့ရှိအခုများမျက်စိနီးနေဖိတဲ့ကိုနီးလို့ကြည့်စမ်းဟုတ်ကဲ့လားရေကဲကောင်းပြီကောင်းပြီကောင်းပြီတထားလိုက်တော့အဲ့တော့နမငါးကပါလဲမေးဓမ္မနုဓမ္မပရိပတ်တရားဒုလဘောလောကတမေသစ္စာတရားတော့နာပါရဲ့တရားတော့နာပေါ်ရပါလေတွတ်တော်လေတဲ့ကိုယ်ခန္ဓာအရှိဖြစ်ပြညာတိမနဲ့ကတိပြီးချင်းတဲ့ဘုရားနဲတယ်တိတော့တိတယ်မချင်းဘူးတိတော့တိတယ်မချင်းဘူးတရားတော့နာပါလေတရားထိုင်ပါဆိုတော့မထိုင်နိုင်ဘူးအဲ့ဒီလိုလူမျိုးတွေဟိုအောက်ပြီးအောက်ကြမှာအများကြီးမရှိလားရှိလားရဲ့ညမြင်းကြီးကဘာမှမပြောဘူးမြမကြီးအထက်ပိုင်းမြင်းကြီးကဘာမှမပြောဘူးအောက်ပြီးအောက်ရပြောတာသိပြီးတော့မကြည့်နဲ့တည်းအောက်ပြီးအောက်ရမှအများကြီးမရှိလားရှိသလားဟဲ့ဘုန်းမြင်းကြီးနာရောအော်မရှိဘူးကျလို့ပြောမိတာညမလေးလေးလေးနဲတာမပါဘူးသူကအဆငါကအဆုံးသွားလို့ပဲဟုတ်ကောရလားမကွဲရဘူးအတူတူပဲသူလဲကိုလို့သူလဲတယ်သူလဲကိုလို့ပါပဲတရားလေးနာမိပြီးသွားတာပဲဟဲ့တရားလဲနာလဲပြာပိတ်ကြပဲဘောလုံးရေမတည်လျော့ကြပြီတကယ်လို့တရားလဲနာလဲပြီးရောပြီးရောခန္ဓာဉာဏ်ရောဘာတစ်ခုမှမလုပ်တတ်ဘူးအများကြီးလောကမရှိလားရှိသလားရေအဲ့ဒီတည်းမှာယောဂီတို့ကမပါစေခြင်းလို့ကျေးဇူးဆက်တယ်လို့မပါအဲ့တော့ခန္ဓာဉာဏ်ရောအလုံးလုံးလိုက်လို့ဖြစ်ပြက်မဲ့ကလေးညာယောဂီတို့ကြိုက်လိုက်ပြီဆိုရင်လေဥဒ္ဓစ္စတိယတာဒိသောပုရိခေတ္တဝဟုဏတထဝိမတ္တနံပုရိခေတ္တဝမကဓမ္မောဥဒ္ဓတိမှတ်တာအဲ့ဒါမြမလို့ဗာပြောတယ်လို့နေရင်ဖြစ်ပြက်မြင်တဲ့ဝိပဿနာဉာဏ်ကလေးသာရှေ့ပြေးရှိပါတဲ့နောက်ကမဉဏ်ပေါ်မယ်တဲ့နောက်ကဘာဉဏ်ပေါ်မလဲဒါပြေယောဂတို့မှာဒီအခွင့်အရေးတွေရှိလားရှိသလားအခွင့်အရေးဘယ်နဲ့ရလဲဒီမနေ့ရက်လဲလူဘွားကိုရပါလားဘုရားတာဝန်နဲ့တွေ့ပါလားကိုယ့်ကိုသစ္စာတရားဟုတ်မဲ့သူတော်ကောင်းတွေနဲ့တွေ့ပါလားထောင်နိုင်တဲ့ဉာဏ်နာကိုပါပါလားလေလူတိုင်းမရနိုင်တဲ့အခွင့်အရေးရတယ်ဒီမြတ်ရှင်းမလားဟဲ့အဲ့ဒီအခွင့်အရေးတွေရနေပါရဲ့ခနဲ့
ดีบัวมาดิตายิตะมีสีวายอัพโยอปะอโมอจวาดิเนี่ยอัจฉิณีกงนี่ตะมาตาอาจารย์ปะตะมีอาจารย์ปะสุเยอาจารย์ปะမျိုးอาจารย์ปะกะลีกะเงดีลุลุๆจอมปีดีลุลุๆเตยาลีไข่มาละเตยาลีนำละกะลีดิกะเงดีลุนี่ตะมาไม่อยากอูเนี่ยมีบ้านเนี่ยជីเนี่ยตาตะมีเนี่ยมีมุดละนี่มีบ้านเนี่ยญาติลงเนี่ยជីตาตะมีอ่ะอเมรันบาขึ้นมาเงเนมาเวជីเนี่ยเชนตาลีอุปราณีปริไนบันสัมเมตตตอ80ခွာရဇာတိကရောက်လာတဲ့အခါကျတော့အမေသားလေးကိုဒီမှာအသက်105နှစ်အသက်80ရှိတဲ့သားကို105နှစ်မိမိရဲ့မျက်လုံးနဲ့ကြည့်လိုက်တာငါသားလူလေးပေါင်းရွှေသွေးခိုင်းသူသားကိုကလေးလိုဖြစ်နေတယ်ဗျာသားကအသက်ဘယ်လောက်လဲ80ဘာလို့မျက်လုံးနဲ့ကြည့်မိမရဲ့မျက်လုံးနဲ့သားကြီးကအများနာပါလဲနာအဲ့ဒီကလေးလေးငယ်သေးလို့တရားအားမတော့ဘူးဆိုတော့เออถ้ามาอามะตุกุสระได้เหมือนปาวกันป่ะนะครับไกลเลี้ยงอ่ะจําไม่ปีดิเลยปีทัวเนี่ยก็ได้เองเราไม่ชะดีเลยเองเราชะปีทัวเนี่ยก็ได้มะเหล็งมุมะเหล็งมาได้ยาวนอกตลอดมาปาทัวได้ไม่ชะแต่ไม่หยุดได้ตัดจับปี้ออกจ่ายไอ้เสร็จนี้ไม่ได้ลงนะงากูได้ทัวจนคันมาครับตาตะมีเองแท้พี่แล้วมาแช่จุยแล้วมาจอคันได้ได้มีบะได้เลยไม่ชูล่ะใช่ดล่ะเองนี่กระหนี้ตุ๊ตาไม่มีชื่อได้สุสุบอกเลยเนี่ยสุจริงนี่ล่ะนะสุนะนะสุนะจะว่าจอมขันยะเยก็ไม่นี่ไหนพอพอยล่ะเอไลค์ก็ทวายมาโหกินนั่นนี่ล่ะเว้ยพอพอยล่ะเส้นสายนี่ก็ตรุเตียบ่าล่ะล่วยดาบ่ฮู้เตียนี่น่ะบ่าล่ะเตียนี่ก็เตียนี่อัดแตกบ่าล่ะอัศเมียอะเด้ทีนี้ล่ะอัศเมียนี่แหละบ่ฮู้ล่ะอัศเมียเนี่ยๆๆๆซ่าดิทีนี้ล่ะอัดซ่าမချင်တော့တော့ပါလားလက်လုံးမှာပါစားတော့ပါလားတဲ့ပါစားလို့မှဘာကြည့်လားတဲ့ဘာကြည့်မှကွာပုံမှန်လားတဲ့အဲ့တော့ပြတ်တော့မဖြစ်ဘူးတဲ့အဲ့တော့အရှင်မြတ်လည်းမဖြစ်ဘူးတဲ့ဒီလိုတော့မှအရှင်မြတ်တို့ကထိကြက်ကောင်ကျွဲ့ဟာသူ့တရားဟောတာလူလည်းကျွတ်ဖြစ်တာအရှင်မြတ်ကထိကြက်ကောင်ကျွဲ့တဲ့ရတယ်တဲ့ဒီလိုတော့မှအတိုက်တဲ့အုံနဲ့အတိုက်နဲ့အုံနဲ့ဒီလားပါလားအဲ့တရားတဲ့ဘုန်းကြီးကတရားနာတဲ့ယောဂီကအသွားနေတာတရားတော်လုံးတော့ကြောက်ရအောင်ပြောလိုက်အဲ့လိုခြေကဖြစ်တယ်ပြောရမယ်အရှင်မြတ်ကပြောရှိတာပေါ့တဲ့အဋ္ဌညာကောင်ကျွတ်တယ်ပြတ်တော့အတိုင်းနဲ့အဝိုင်းနဲ့အရှင်မြတ်ကအိုးလေးအိမ်ရှိတာမဟုတ်ဘူးတဲ့ခြေတော်အိမ်တိုင်းအမလို့ရသူတို့တရားကလူကြီးအချိန်မဲ့နေမဲ့ဘွားရောက်ပါရောက်စဉ်းစားတော့ဘယ်တော့မှမဟုတ်ဝိဒါရတာတိနေကားတဲ့ဘူဒီခရံလေးပေါ့ဘူးတဲ့အမလေးညာတွေ့ရကောင်းလိုက်တာအမလေးသူသားကြီးကဘူဒီခရံညာပြောမိညာသူညာမလို့ချွတ်နေထုမလားမလို့တခါမှလည်းဒီလိုပြောတာမဟုတ်ဘူးပဲအဲ့တရားလေးအတက်ကိုပြောတာကိုတက်ကလန်ပြန်ပြောနေတာလေပဲအောက်ပြီးအောက်ရမှာမရှိလားရှိသလားအဲ့အောက်ပြီးအောက်ရတယ်ပဲလက်ပြောမယ်ညချနာအကြောင်းလားအောက်ပြီးအကြောင်းမှာပြောမယ်နော်ဒါကြောင့်လို့စဉ်းစားစဉ်းစားဒါကြောင့်လို့တချို့များတရားအတုတ်ကိုလည်းဘလို့မှအတုတ်ကိုမရပဲလက်ပတ်ချောင်းကြီးများလည်းများကြီးရှိလားရှိသလားဟဲ့တရားအတုတ်ကတော့သူများအတွက်လားကိုယ့်အတွက်လားအဲ့ဒါပြည့်တို့ကလည်းဓမ္မနုဓမ္မပฏิပတ္တိယခန္ဓာရှိတဲ့ညာတိမနဲ့ကအောင်လုပ်လိုက်မယ်ဆိုရင်တခြားလုပ်လားဝိပဿနာလုပ်လားညနေရဟောတာလေဝိပဿနာအလုပ်ဆိုတာဘာအလုပ်လဲလို့မေးရင်ဒိဋ္ဌိကိုအပွားဉာဏ်နဲ့ခွာနေတယ်ပြောပြวิปัสสนาอนุสรณ์บาลุได้ดิเดติโกอปาญญะเนบาบิโลดิเดติโกอปาญญะเนควาไขดาต้องลุมีได้อาการจ้ะเนาะเฮ้ดิเดติดิยัดติ10บาอิหินตองเนมาดาเดติดิบาอิหินตองเนละยัดติ10บาอิครับยัดติ10บากาอโจเตยยัดติ10บายอกจ้องเดติกาอาจารย์เตยยัดติ10บากาโยมเนี่ยยัดติ10บายอกจ้องเดติกาอาจารย์ผิดเองอาจารย์ชุบเองแล้วถ้า32บาตัตวะลุณะญาณมาอเปเลวยัดติ10บายอกจ้าล่ะอโลโลล่ะอาจารย์จูล่ะเอจูดิก็ยัดติ10บาก็ลุขึ้นเลยสิอาจารย์ไม่ถูกก็ช่วยมาเลยเนี่ยยัดติอาจารย์
ုကိုပြောရမယ်အဲ့ဒီဒိဋ္ဌိကလည်းမိုးကကြက်လာတာခန္ဓာပေါ်ဗာမရောက်လို့ဒါပြည့်ရောက်တယ်ရက်ပြည့်ရှင်ပါရောက်ရခြင်းရဲ့အကြောင်းတရားဘယ်သူပါလဲဒိဋ္ဌိပါလဲဒိဋ္ဌိပါအဲ့တော့ဒိဋ္ဌိကလည်းအချိန်ပြတ်တော့60မျိုးအချိန်ချုပ်လိုက်တော့ဗာမျိုးလဲဟုတ်တယ်နာမလည်းလည်းနာနာလည်းလည်းနာတနည်းတနည်းသမွေငွေဟိုတနည်းတလံပကံပဲပြင်းမလဲဒီကနေ့နာမလည်းလည်းနာလည်းရမယ်လို့မှတ်ရမယ်နော်ကဲအားမိတာလေဒိဋ္ဌိကအချင်းချုပ်ရင်ဘယ်နှမျိုးလဲရေကဲပြောချင်တာတိကာတက္ကာယာဒိဋ္ဌိတက္ကာဒိဋ္ဌိဩစေတာဒိဋ္ဌိမှန်မှန်ဒိဋ္ဌိဘယ်နှမျိုးလဲစာတတပတတနားလည်အောင်ရှင်းပြမယ်ဟုတ်လားနော်အခုအားလုံးတော့အမေအပကြီးကိုမောင်နှမတားကတည်းကဒီမနှမငယ်တို့ဒီကနေ့မြေဆန်းခရမ်းပြုတ်ခန္ဓာငယ်အောင်သစ္စာတရားကိုနားကြတဲ့သူတော်ကောင်းများအာမင်အာမင်လေဗမာစကားတက်မြန်မာစကားတက်ရင်ဒီကနားကိုလည်ရမယ်ဟုတ်လားနော်ဒီလိုအာမခံချက်ဂရန်ဒီရဲ့ရဲ့ပြည်ခေါ်နေတာကောင်းပြီတခြားအခုတရားလေးနားနေတယ်ဘုံဘုံတရားဟောတယ်နော်ဘုံဘုံတရားဟောတာလေဟောခန္ဓာကြီးခွဲပြီးခဏမနစ်ကစပါလေအခု9နာရီ7နာရီထိုးပြီး15မိနစ်ဆိုတော့မိနစ်20လောက်ပဲကျန်တော့လေဟုတ်ပြီနော်ဘာလို့လဲဟောတာမိနစ်20လောက်ပဲကျန်တော့အဲ့တော့မိနစ်20လောက်လေးပဲကျန်တော့လေဆိုတော့ဒါမိနစ်40လောက်ကတပြီးတော့ခဲ့ပြီအချိန်ကကုန်ပါပြီအဲ့တော့မိနစ်40တရားနာတော့ပရိသတ်ကလည်းအပေါ်မှာလည်းကျက်အောက်ကမှလည်းကျက်ဒါဒီမှာလည်းပရိသတ်တိုင်းနဲ့မလေးတာကဗိမာန်တာတရားဟောရတရားဟောရဘလို့များနေကြတယ်ဘလို့မနေကြဘူးဒါကြောင့်လည်းဟောယောဂီတို့ယောဂီတွေရဲ့ရှေးပုံရှေးကံရှေးပါတိဓာတ်ခံမျိုးစေ့တွေကလည်းရှိနေတော့လည်းပဲဒီမှာခြေစံပရိသတ်တွေအများကြီးဖြစ်ဖြစ်ပြန်ပြန်အေးအေးချမ်းချမ်းတရားနာကိုရကြတယ်နော်ကောင်းပြီကောင်းပြီမှတ်တာအဲ့တော့ရှိတာကခန္ဓာဘယ်နှပါအချင်းချုပ်တော့ဗာနဲ့ပါလေလူ့ခန္ဓာတခြားလားဖောက်ပြန်လားဟဲ့ပြန်နေဆိုတာဘာလို့ပြောတာဗာနေမလို့လို့မေးအခုတရားနာတယ်မိနစ်40ရောက်ပြီဆိုတော့ပရိသတ်ကကြက်နေတော့တရားနာနေတယ်ခန္ဓာကိုယ်မှာလေနာတာလေးတွေကျင့်နာကလေးတွေအောက်နာကလေးတွေခန္ဓာကိုယ်လည်းကလေပြားမှာပြရဲ့ပါပြားနာမှုအောက်မှုကျင့်မှုတွေပေါ်မှပေါ်ရလားပေါ်ပါရဲ့အဲ့ဒါအိမ်ကပါလာတာလားအခုမှတရားနာရင်ပေါ်လာတာတရားနဲ့ရင်ပေါ်လာတော့နာရတဲ့စက်ကလေးပေါ်လာရင်တခြားလားဖောက်ပြန်လာလားဖောက်ပြန်ပါဗျာဖောက်ကလေးရလာရင်ရောဖောက်ပြန်ပါဗျာလက်ကလေးပေါ်လာရင်ရောဖောက်ပြန်ပါဗျာအောက်ကလေးပေါ်လာရင်ရောဖောက်ပြန်ပါဗျာဖောက်ပြန်နာဘာတရားလဲရုပ်ပြန်ပါဗျာဖောက်ပြန်နာဘာတရားလဲရုပ်ပြန်ပါဗျာနာမှုအောက်မှုလုံမှုငြိမ်မှုတောက်မှုတင်းမှုကျင်းမှုကဲ့မှုခဲမှုဟာရောက်တယ်တော့မှတိုင်မှာအိမ်မှာဓမ္မပိတ်မှာအဲ့ဒီဓမ္မယုံမှာပေါ်တာလားခန္ဓာလေးပေါ်လာတယ်။ဟုတ်ပြီ။အဲ့တော့ရားတာအောင်းတာကျင်တာကြိုက်တာခဲတာလေးပေါ်လာရင်လေဘုံဘုံမဲ့သူပေါ်လာလို့ရှိရင်ကွက်ကွက်ဝက်ဝက်လားထင်ထင်ရှားရှားလား။ဟုတ်ကဲ့ရားတာပေါ်လဲထင်ရှားတယ်။အောင်းတာပေါ်လဲထင်ရှားတယ်။ကျင်တာပေါ်လဲထင်ရှားတယ်။နာတာပေါ်လဲထင်ရှားတယ်။ညောင်းတာပေါ်လဲထင်ရှားတယ်။ဟိုထင်ရှားတယ်ဆိုတာကလေအထင်အနေနဲ့ထင်ရှားတာလားတဘောလေးအနေနဲ့ထင်ရှားရတာ။အခုတရားနာနေတာမိနစ်20ကျော်ခဲ့ပြီ25မိနစ်ရောက်ပြီဆိုတော့နာမှုတုံအောက်မှုချင်မှုကတ်ခဲ့မလို့ခန္ဓာကိုယ်ကမပြဘူးလား။ပြတယ်နော်။ခန္ဓာကိုယ်ကမပေါ်ဘူးလား။ပြတယ်။မနာမတုံမချင်မကတ်မခဲလို့ပြများလား။ဖောက်ပြန်ရတဲ့ပြများလား။ဖ
าปุ้งตระงาตบอนี่ล่ะตบอไอ้ก็ไล่ก็ก็ว่าล่ะทีนี้ช้าๆล่ะทีนี้ช้าๆไม่ๆๆไอ้ทินชาลุตันโตกายอตักกายอทินชาลุตักกายมันทํามาบาได้เลยทินชาลุได้ป่ะจะไม่ว่าบาได้เหรอตาลุตะบิลุอาลุญีกุมังมาเนตตันตระเนตนะตตันตระก็ดีอติญญะเนยอกิรุพุ่นญิรุไม่ยากแกยาไม่ยากแกเนี่ยเข้าล่ะเนาะดีบวะธรรมะจินตนาอภิอาสุบพี่รอมาตาตนะไม่ป่วยดีนะเลยติกวนยาเลยไม่ยากเลยเนาะครับครับยาละอ่องน่ะจินตนาไก่ตาแค่ละนี่ปอละเอกวยกวยวะวะละทีนี้ชัดๆล่ะครับทีชาลุบาเตยาตักกายะเตยาทีชาลุบาเตยาย้าลายเลยตักกายอ่องลายเลยจีนลายเลยนาลายเลยลุกลายเลยครับยามุอามุลุกุญีมุเลยอ่ะบาเตยาเนาะตักกายเตยาเยอะๆเดี๋ยวบาเตยาเนาะบาติโลตักกายหนูเกราแลทีชาชีลุเดี๋ยวบาเรโดทีชาชีลุอเมรันชื่อล่ะอาจารย์ไต่ใส่มาพอล่ะအမြဲတမ်းနာတာလည်းမဟုတ်ပါဘူးအမြဲတမ်းကျင်တာလည်းမဟုတ်ပါဘူးအမြဲတမ်းရားတာလည်းမဟုတ်ပါဘူးမနာမတုတ်မကျင်မကိုက်မခဲမဲနဲ့ကောနေသလားနေပါဘူးအမြဲတမ်းနာကျင်ကိုက်ခဲနဲ့ဆိုတော့ဟုတ်တလားဟုတ်ပါဘူးဒါဖြင့်သူမပေါ်ပဲနဲ့ကောနေသလားနေပါဘူးပေါ်လာပြန်လည်းကွက်ကွက်ဝက်လာတင်းတင်းရှာရှာလားနေပါဘူးထင်ရှားလို့ဗာတရားနေပါဘူးဟုတ်ပါဘူးထင်ရှားလို့ဗာတရားနေပါဘူးရားတာကောလည်းပါလေနာနာပါလေရှင်းနာပါလေပတ်မိတယ်နော်အဲ့တော့အဲ့ဒီရားတာလေးအောက်တာလေးရှင်းနာလေးကတက္ကာယအဲ့ဒါကိုယောဂီကတက္ကာယလို့လည်းမသိဘူးဟုတ်ပြီနော်ထောက်ပြန်တယ်လို့လည်းမသိဘူးအမှန်တော့ထပ်တဲ့ရားလာတာဟာဘာဖြစ်တာလဲရဲရဲဖြစ်နေဘာဖြစ်တာလဲဟုတ်ပြီသိသိပါသိနေတာပဲယောဂီလူရဲ့ဒီအသိဉာဏ်ကလေးကလည်းရောပြလို့ရပ်ပြရှိပါကလွတ်စေဖို့ဆိုတာကလွတ်စေတည်းလို့ဆရာသမားကလွတ်လို့ရလားဘုရားနာဆူတောင်းနေမှာကိုရမလားဘုရားအဲ့ဒီဘက်ကိုဆွဲချတာသူများလားဒိဋ္ဌိတာရဲ့ဒိဋ္ဌိကလည်းခန္ဓာပေါ့ဘာမရောလို့ဖြစ်တာလဲဒါကြောင့်လို့ဒိဋ္ဌိဖြစ်ပုံကိုကျေစုပြုမလို့ဟုတ်ပါလားနော်ဒါဖြင့်ရားနေတာကတက္ကရာအောင့်နေတာကကျင်းနေတာကကာယလို့လည်းမသိဘူးထောက်ပြန်တယ်လို့လည်းမသိဘူးမသိတဲ့အတွက်ကြောင့်မလို့ဘာလာတယ်ဆိုတော့ရားလာလေခေါ်လာရင်ငါရားတယ်ဘာလို့လဲလိုက်ချိန်လိုက်ရင်လည်းငါရားတယ်အောင်လိုက်ရင်လည်းငါရားတယ်နာလိုက်ရင်လည်းငါရားတယ်အဲ့လိုယူလိုက်တော့အယူမန်လားအယူမန်လားအယူမန်ပါဘူးအယူမန်လားတခြားလားတိတိလားတိတိပါဘူးရားနေတာကတဲနာရတယ်လို့ယူလိုက်တာကအောင့်နေတာကနာအောင့်တယ်လို့ယူလိုက်တာကရှင်နေတာကနာရှင်တယ်လို့ယူလိုက်တာကဟိတ်တက်ကာယနဲ့ဒိဋ္ဌိနဲ့ပေါ့တက်ကာယနဲ့ဒိဋ္ဌိနဲ့ပေါ့တနေ့ကိုအိမ်မှာဘယ်သူနဲ့နေတာလဲဈေးသွားတော့ဘာနဲ့သွားဒါနဲ့နေတော့လဲဒိဋ္ဌိနဲ့နေရင်သိရင်ဟောဘာနဲ့သိမှာလဲတကယ်ပဲဒီလိုပဲသိကြရမလားဟမ်ဟိုဒိဋ္ဌိဆိုတာကုသလားအကုသလားအကုသလားတနေ့ကောကုသနဲ့အကုသဘယ်ကမြန်အကုသပါပြောလိုက်ပါအောင်လားဒုဗ္ဗအကုသရှိလို့တုံးလို့ကိုယ်တန်တဲ့ဒိဋ္ဌိဖြစ်တာကိုပြန်မှန်သိလို့လားမသိလို့လားဟင်မသိဘူး။ဒါကြောင့်ဘုရားရှင်တော်လောကနဲ့ဖွင့်လာတာတတ္တဝါတွေကုသနဲ့အကုသခွဲခြားသိဖို့။ကွမ်းတို့စားစားဝါးဝါးတောက်တောက်မျိုးမျိုးစသည်အဖြစ်ပျော့ပျော့ပပဘောဘောချွတ်ချွတ်တားနဲ့တူနဲ့ဆွေးနဲ့ညိုနဲ့တိုက်နဲ့ဝိုင်းနဲ့ကိုယ်နဲ့အင်းနဲ့တိုက်နဲ့တားနဲ့ရွှေနဲ့မွေနဲ့နေပင်ပင်ညာတော့လည်းပဲဝိနတ်မှာကိုယ်စီကိုယ်ကယောဂိတို့ဘွေလို့ဝိနတ်မှာဘသူရှိနေတာလဲ။ဒိဋ္ဌိဘသူရှိနေတာလဲ။ဒီဒိဋ္ဌိတရားကြီးရေတောင်းမြတ်လာရပ်ပြစ်ရှိပါရဲ့ရေတောင်းမြတ်လာရပ်ပြစ်ရှိပါရဲ့ဘာကြောင့်လဲဒိဋ္ဌိပန္နတာဘာနာတိတဏ္ဍောတိနဝရှရိတဏ္ဍောတိနဝုံရှန္တာနာတိဒုက္ခပပုစ
สรีเนตันนากาละตึกမြန်မာလူပြောရင်ဟဲ့ဒီဒိဋ္ဌိဒီဥတော်ခဏမပွဲဒိဋ္ဌိတန်လန်းနဲ့တာတရားရင်နဲ့ငါတေဒုက္ခပါမစရိယတ္တိစ္စဒုက္ခလက်ကဘယ်သူမှမလွတ်တော့ဘူးกว่าလေရှင်းလားရှင်းလားရေအဲ့ဒီယတ္တိစ္စကြာရတာဘသူရဲ့တတိရောဒိဋ္ဌိရဲ့တတိပါအဲ့ဒီဒိဋ္ဌိကခရားကအငွေပေးတာလားဟုတ်ပါဘူးဒီဒီဒီကပေးတာလားဟုတ်ပါဘူးမြန်မာစကားကဖန်ဆင်းတာလားဟုတ်ပါဘူးဘာမရောက်လို့ခန္ဓာဘောဘာမရောက်လို့ဒါဖြင့်ဒုက္ခသောအပိပတိကယက်ပြစ်ရှိပါလက်ကလွတ်ချင်တယ်ဆိုရင်ဘသူနာနာပြောရမယ်ဒိဋ္ဌိနာနာပြောရမယ်ဒိဋ္ဌိနာနာတို့ချင်းခန္ဓာဘောဘာရောက်လို့ရမလဲရှင်းမရှင်းလားအဲ့တော့ခန္ဓာညမရောက်လို့ဒိဋ္ဌိတန်လန်းနဲ့တရားမယ်ဆိုရင်ဒိဋ္ဌိနဲ့တည်းနိုင်ရဲ့ပြေမတွေ့လံရငရဲ့ရောက်ဟာဒါနဲ့တည်ရင်လဲဒိဋ္ဌိနဲ့ကိုယ်စီကိုယ်ကနှလုံးသားထဲမှာဒိဋ္ဌိငရဲ့မျိုးစိတ်တွေရှိမရှိရှိပါရဲ့ပျော်ချင်မတန်သေးဘူးဘောကြလားမှန်ပါဘူးဒီတိုင်းတော့မုတ်တုတ်ချင်မတည်လိုက်ကြပါနဲ့ဘုန်းကြီးလေးစားစွာတောင်းအမှားတယ်ဗုဒ္ဓသာသနာနဲ့ကျုံတော့အရိယဖြစ်နေတဲ့ပါရမီတွေရှိတော့ခန္ဓာဘောဘာရောက်လို့မယ်လေအောင်လည်းဒီမှာတင်ပြနေတယ်နော်ဒါပေမဲ့ဘတ်ကိုပြည့်ချင်တာတနေ့ကုန်တို့ပွားတာလှူရှားနေတာဘယ်သူနဲ့တော့အဲ့ဒါခန္ဓာဘာဘာမရောက်လို့ဒီနေ့ဘူးအေဘူးလှုပ်ဘူးညေဘူးတောက်ဘူးတင်ဘူးတွေခန္ဓာကပေါ်မပေါ်ရလားပေါ်ပါရဲ့အဲ့ဒါတခြားလားဖောက်ပြန်လာလားဟဲ့အဲ့ဒါတားတို့တနေ့တို့ကလေအော်ဒါရတာလေးပေါ်လာတယ်ဖောက်ပြန်လာပဲအောက်တာလေးပေါ်လာရင်လည်းချိန်တာလေးပေါ်လာရင်လည်းဘာနဲ့တိပေးရမလဲဘာနဲ့တည်ရမလဲ။တရားကြီးနဲ့တာပြင်းစရာကောင်းလိုက်တာလို့များဆိုချင်သေးလား။မဆုံးနဲ့မဆုံးနဲ့နားနဲ့အောင်းမသိပြီးနေတာ။တော့ကြတာရေ။ဒါနားမလဲရင်အားလို့တမီးတို့အားလို့မိခင်ပါတဲ့ကျေးဇူးရှင်တို့တည်ရင်တခြားလားအပယ်လေးမို့လား။အခုချောက်ဝါတယ်လို့ဒီလိုမယုံနဲ့နော်။ဖယားကဆိုတဲ့ငါဘယသတ်ပညာဉာဏ်နဲ့ကြည့်ပြီးတော့မင်းတို့ကိုပြောပါမယ်ကွာ။စတ္တာရောအပါယသက္ကဂိဟတတိတာဝါရီအမြဲတမ်းဒိဋ္ဌိမှအပယ်လေးပေါ့တဲ့ဝါရီအမြဲတမ်းနေရအပယ်ပဲတော့လဲအပယ်လေးကိုဘာလဲလဲပြောဘုန်းကြီးဟောစရာများလိုသေးလားဟဲ့မလိုဘူးဘာလို့မလိုလဲဟာသတ္တရောအပယ်တက္ကတိယသတိတာအပယ်လေးကိုဆိုတာတတ္တဝါရီအမြဲနေနေအဲ့ဒီလူပုံလူပဝဆိုတာကယာကြီးလေလူပုံလူပဝဆိုတာကကိုအမြဲနေတယ်ကိုအိမ်ကိုနေရတာဘယ်အိမ်ပြောတော့မင်းတဲ့တော့ထည့်လိုက်တာပုံမိတာကြာဘယ်အိမ်ပြောတော့ကိုအိမ်ကိုပြောတယ်ကြည့်အဲ့တော့ဒီအပယ်လေးကိုကြာတော့ဘုန်းကြီးထူဟောစရာလိုသေးလားအပယ်ဘယ်နှပုံလဲအိမ်မမြဝင်လေလားဝင်လဲရိုက်ခါမှာပဲအိမ်မဝင်လေလားဟဲ့ဘယ်ကိုယ်ကြီးကွာတော့မဖြစ်တာတော့မှန်ပြီကိုယ်ကြီးကွာတော့မဖြစ်တာတော့ဟောနောက်ကယောဂိတွေပြောတာဆရာကြီးတွေပြောတော့နောက်ကယောဂိတွေပြောစမ်းနတ်ပြည်မှာတစ်ခါလဲဟဲ့ဘာလဲလဲပြောကဲကဲတဲ့ကြည့်လေကဲကဲမှတ်ထားမှတ်ထားတိကျမှတ်တာသတုမဟာရာဇိကတာဝိကယာပန်တုတိတာနေမန်ရတိပရနိမိနာဝတဝတိဘုန်းကြီးတို့ကလည်းကိုယ့်အိမ်ကိုဆိုတော့အများအားမမီးတယ်မှန်တာယောဂီတွေလည်းကိုယ့်အိမ်ကိုတော့မမီးလားမမီးလားအပေဘယ်နှပုံလဲဒီကစုခိုင်းလို့ဆိုရင်အားလို့နော်အေးဒါကြောင့်ဒါသာကဲကတ်နေတာဒါကဲကတ်တာမိတာပဲဗျာအေးဒါကြောင့်မြတ်စွာဘုရားကတတ္တဝါရီရဲ့အများအားနဲ့အပေဘယ်နှပုံလဲလေချတာဘူးတော့အမှန်တည်းပြင်းရတော့အဖြစ်မတင်နဲ့ဘူးတော့
ไอ้นี่ดิฐิกะขันธ์บ่บ่ไม่ยอมเลยแล้วก็ดีกว่าก็ติดนี่อเป้นี่โอ้จ่าจินล่ะยัดพิษบ่ยอมจินล่ะเตยอมจิไอ้นี่ยัดพิษบ่ก็ซ้วยชะดาบดุรและแต่เตยกันขอไปไล่นี้พอพี่น้องแล้วอเป้นี่บ่ก็ลุชิพยานาซาซาซาเนี่ยสุดท้องนี่อ่ะมาล่ะเตยนี่ก็ช่วยอ่ะมาล่ะเตยนี่ขึ้นจิขันธ์บ่บ่ยอมเลยอ่ะชาลุลาวิปัสสนาลุลาเฮลุเต็มมะลุเต็มลุเต็มไปลุไทลุไทเฮ้ยพุทธธรรมเนี่ยเบบาตาวนเฮ้ยพุทธบาตาวนสวยเองบดุอายุอยู่ยะแมะบดุอายุอยู่ยะแมะก้องพญาอยู่อยู่ยะแมะสุญญะนะละพญาอายุก็บาโลพี่ดาพี่ดาจกชุยจกตะลุชุยเนี่ยดาจกชุยเอ๊ะดิจิตาก็โยคีเนี่ยก็มาจะนำมาไปไล่แม้บาดีลงกูจกชุยเนาะมะมะจกชุยเนาะป้าป้าจกชุยเนาะอะไรอ๋อพี่เอาอย่างเงี้ยตอนนั้นอ่ะกูไม่ได้เปลี่ยนอะไรสรุปจกชุยนี่เปลี่ยนอย่างอ่ะบาจกชุยก็บาลงนะก็สกาลงเลยไม่ป่ะมันน่ะมันน่ะเตยดายอกดาพี่เองจุชจุชวีเราไม่รู้จักแกคุณน่ะมีได้ป่ะมีไล่ได้ป่ะมีได้ป่ะเอ๊ะๆๆแกพยาอยู่ล่ะบาชื่อแล้วชื่อเมียเอ๊ะดายอกไม่มาป่ะวะอะไรเนาะอ๋อยอกไม่มาป่ะดูเหรอมันตีลงมาลาเตยมาป่ะเนี่ยตัวนี้ซีซีมวยนะมันมีไหนก็เลยเสร็จตาบ่เนาะถ้าเราก็ดูที่เสร็จเนาะมีเลยเอ๊ะแล้วก็ปมเตยเอาเลยน้าได้เอาแล้วฮอดแล้วมันมีเอาแล้วฮอดแล้วชี้เนี่ยเอาแล้วฮอดแล้วตัวเป่าเอาแล้วฮอดแล้วตาวีก็ยกเอาแล้วฮอดแล้วเทดีกับเอาแล้วฮอดแล้วเทดีขึ้นบ่เลยพอไปมั้ยครับล่ะเนาะถ้าคนนี้อ่ะถ้าตะแตกเตยเอาแล้วก็เลยดูไม่อยู่เนี่ยครับมันตายได้เนี่ยอ่ะรู้สิเอ๊ะไอ้ที่ตะลงนั้นก็มัดท่าเดียวปุ๊ดได้ตะแต่ลูกก็ไม่จำได้ตันนี้อะไรชอบมั่นเนี่ยก็ปุ๊ดได้ปูนี่ได้แต่จำไม่ได้ปูทวาบีชิเนี่ยนะนี่ตัวหรือยาวประมาณบางทีเย็บตัดไปได้เนาะไปปูนี่ดาวเย็บตัดแล้วชวนว่าชวนว่าได้อาจารย์ก็ว่าลั่นว่าได้ลั่นว่าแล้วมากูเปล่าจริงน่ะมัดตาเสร็จแล้วแท้เดียวอะล่ะเตยห่อปริยะก็ขอเสียได้ก็มัดท่าเราหาเตยห่อปริยะก่อนเลยแกก็นี่กูเปล่าจริงนี่ลงเอาไปง่ายดีนะแล้วติดคุยดีนะไม่ได้ตัวว่าตัวเราหัวไหล่ดำเงี้ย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 เนี่ยหัวดำอันนั้นก็เยอะเลยกูอันที่จะเจ็บเงินนั่นสิฮะงานเขาเรียนแต่ว่าเป่าเลยแต่เขาไม่เป็นยิ่งเดี๋ยวเราง่ายแกก็มีการพยายามอยู่มาแล้วลูกพี่เนี่ยทุกอาพุทธบัตรเนาะพุทธาอาณาจักรพยายามอยู่ที่เดิมที่เดิมเอกวสะตกมาตัดจิไลมิสิมาปันนาตาปาลิโอเอกวสะตกเอกวสะปุ๊งนากะพะยาโบชะตาพะยาชะตาตุมิไลเนมีกุนิ12ยะพะยากะกุมเปชะชินีโกระมาจนุมีเนมีกุน12ยะกุบาบิโลเปชะละเดพะยาดิเตยาติกอมเตยาหอบละเนาะอะลุมะละกอมเตยานายกะรอเสิบบาบิอะลุมะเปชะละอะเมยูละเดดิยูโมตะเมชินีโกระมากะเปเดดิมาเมยูติมิยูกวาตะเมชินีโกระมายูเดติจาอะยูเลชิมากวาอะลุมะโดซะมาบดุอยู่มีได้เปล่าครับเนี่ยก็บดุอยู่มีได้เลยเปล่าครับแล้วก็ติดๆไม่ติดๆเปล่าครับพญาศิกรเนี่ยก็เปล่าไล่ตะกะเฮ้เอกวสะไม่มัดครับงาพญาเนี่ยเป็นอีขันธ์อะไรอจินขันธ์งาบาดิสิไอ้ดิขันธ์ดิผิดๆเป็ดตะลุอยู่ล่ะงาครับมาดาขันธ์งาบาผิดๆเป็ดตะลุอยู่ล่ะบดุอยู่เลยครับครับขันธ์งาบาผิดๆเป็ดตะลุอยู่ล่ะบดุอยู่เลยครับအဲ့ဒီရောက်ကြဖြစ်ပြည့်ရှုကြဖြစ်ပြည့်ရှုကြလို့တိုက်တွန်းပြီးတော့ဖြစ်ပြည့်မြင်ရင်ရောက်ကြဝိနည်းမှာဘသူအယူကိန်းပြီးတော့ဖြစ်ပြည့်မမြင်သေးရင်ဖရာအယူဖြစ်ပြည့်မြင်ရင်ဘသူအယူကိန်းပြီးလဲအဲ့ဖရာအယူကိန်းခြင်းခန္ဓာဘောဘာရောက်အောင်လုပ်ရမလဲခန္ဓာဘောကြာရောက်လို့ဖြစ်ပြည့်မြင်ရင်တခြားပြုတ်မလားဒိဋ္ဌိပြုတ်မလားလဲဖြစ်ပြည့်ဒီပုံပြုတ်ပုံကိုမနဲ့ပြန်ဟောပြမယ်နော်
ြစ်ရှိပါလေမလုပ်လားလွတ်မလားအဲဒီရပြစ်ရှိပါတဲပဲတဲလိုက်ရတယ်ဟုတ်လားနော်တဲပဲတဲလိုက်မပြမှာရပြစ်ရှိပါပြုတ်ပုံရပြစ်ရှိပါရဲ့ဒုက္ခရောက်ပုံရပြစ်ရှိပါကလွတ်မြောက်ပုံတွေကိုအသေးစိတ်ကျေစုစမ်းမယ်နော်ကဲခင်ဗျားတို့အနဲ့အသားလေးတွေပြောရင်းနဲ့လည်းနိုင်ကစိတ်သွားလို့တော်ကြအောင်ဆိုဗျာ